အားလုံးပဲမင်္ဂလာပါခင်ဗျာတက္ကသိုလ်ပရိသတ်တို့အတွက်နေ့စဉ်အခြေစက်လမ်းကောင်းများစွာတင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ ရှိုက်ခဲ့တဲ့အတန်းတဲတွေလေပြင်းတွေရဲ့အရှိန်ဟုံအောင်မြင်တဲ့တွေပတ်ဝန်းကျင်တစ်ခုလုံးမှာအော်ဟင်မြည်တမ်းနေပါလေမိုးကတဲတဲ့ထက်တဲလာပါလေလေလေဘယ်လိုလုပ်ကြမလဲမိုးချင်းတန်ကိုမိုးဝက်တုံကြောက်ပါလေလျှက်တွေလက်လာပြီဆိုရင်နေစရာမရှိတုံတုံကြောက်တဲ့လေလေရဲ့လမ်းမကြီးပေါ်မှာကားနဲ့မနေရဘူးတုံတုံတို့တနေ့အောင်မိုးဝင်ခိုးစဉ်းစားပါဦးဟာပါပါပြီလားလေလေကားပြက်ပြီတဲ့နဲတလ
ြစ်နေရတယ်လို့လာမိတာမားပြီထင်ပါတယ်ဒယ်ရီပေါ့တေလာမြင်ကိုသွားရမယ်တဲ့ဒေါ်ခက်တာညိုးဆိုတဲ့မိန်းမကြီးချုပ်ကိုသွားတွေ့ရမယ်တဲ့တေလာမြင်ကိုတမိသွားဒယ်ရီကလွတ်လိုက်တာလို့ပြောဒေါ်ခက်တာညိုးကိုပြုစုဒယ်ရီသွားရမယ်တမိတုံတုံကဒေါ်ခက်တာညိုးပြုစုပေးရမယ်ဟုတ်တယ်တုံတုံကအရင်နူးညံ့ပြောပြောနဲ့မင်းကလေးပါဒယ်ရီရဲ့အေးအဲ့ဒါကြောင့်မင်းတမိကိုခက်တာညိုးစီပို့တာပေါ့တမိနောက်တော့တဖြည်းဖြည်းနားလည်လာလိမ့်မယ်တမိသွားရမယ်ဒယ်ရီစကားနားထောင်လိမ့်မှာရင်ကြီးတဲ့တမိလေးဖြစ်လို့ဒေါ်ခက်တာညိုးစီကိုဒယ်ရီပို့တာပဲဒယ်ရီဘာလေးလုံညာလဲတမိနားမလဲတော့လုံခဲ့တဲ့တပတ်ကမှဒယ်ရီလေးဖြစ်လို့အိပ်ရာတွေကမထနိုင်တော့ဒယ်ရီကိုတုံပြုစုခြင်းနဲ့တုံးကဒယ်ရီနားမှာပဲရှိတင်တာဒယ်ရီကနေမကောင်းဘူးလေဒယ်ရီတော့မလိုပါဘူးဒယ်ရီနားမှာပြုစုမဲ့သူတွေဝိုင်းနေတာပဲတမိနားမလဲတော့ဒယ်ရီအေးတနေ့နားလည်လာလိမ့်မယ်ဒယ်ရီလည်းမရှင်းပြချင်ဘူးဒယ်ရီဝေဒနာတတ်တာသွားမှာပါတမိကိုဒယ်ရီကရရဲ့ဆက်ဆက်ဥပိ္ပခပြုလာလားဒီလာမြင်ကိုပဲသွားပါတမိရေခက်တာညုံနဲ့တွေ့ပါတမိသွားတဲ့သွားထိုက်တဲ့နေရာဖြစ်လို့ပါဒယ်ရီကဘာကြောင့်များတမိကိုအလေးနဲ့ထားရတာလဲသူမှဒီသက်ဒီရွယ်တိဒေါ်ခက်တာညုံရဲ့နာမည်ကိုပထမဆုံးကြားဖူးတာဖြစ်ပြီးတော့တမိကိုဆောင်ချဖို့လေးလေးခင်ကိုလိုက်မယ်သွားရမယ်ခင်မှာလေးလေးခင်ရောပါလို့တော်ပါသေးရဲ့လေးလေးဒယ်ရီကဘာသဘောနဲ့လှုပ်လဲဆိုတာလေးလေးသိလာရင်ဒယ်ရီနဲ့ဒေါ်ခက်တာညုံနဲ့ဘယ်လိုပတ်သက်လဲမသိဘူးကွလီလီတကယ်မသိရလားတကယ်ပါကွတမီးကလိမ်မာပါလေဒယ်ရီကိုစိတ်ချမ်းသာစေခြင်းနဲ့မို့လားဟင်ဒယ်ရီမဖြစ်မနေလွတ်တော့မယ်ဆိုတာသူမသိတာကြောင့်အံ့ဩစရာပဲတမီးကနုနုဖက်ဖက်လေးအလေးပင်တစ်ခုမှလိုက်ရင်တော့လက်မောင်းကနာကျင်ကြိုက်ခဲကျင်တာတကယ်ကိုနုနုလေးကြောက်တတ်ပါလေခက်တာညုံရဲ့နားမှာတမီးနေပါတမီးဘာမှမလုပ်ပေးနိုင်တော့အနားမှာနေပေးရမယ်ဒေါ်ခက်တာညိုကဘယ်လိုမိမကြီးလဲဘယ်လိုများဒယ်ရီနဲ့ပတ်သက်နေပါလိမ့်ဒုက္ခပါပဲကွာမိုးကလည်းသေးလိုက်တာလေလေတေလာမြန်နေပြီလားဟင်လိုသေးတယ်ထင်နေကွလေလေကလမ်းတော့ကျွမ်းပါလေနော်အမှန်တိုင်းဝင်ခင်ရရင်လေလေတိတ်မမှန်မိဘူးတချိန်တော့ပဲရောက်ဖူးတာကွအကိုကြီးကသွားရမယ့်လမ်းကြောင်းမြေပုံဆွဲပြလိုက်တာလေလေလေကခကြီးလမ်းကျွမ်းတယ်လို့နဲ့မောင်းလာတာပါခဲခဲမဖြစ်တော့လေလေတို့ဒီနားတစ်ဝိုက်မှာအိမ်တိမ်မှာဝင်ပြီးတော့နားရအောင်ဖြစ်ပါမလားဒီလိုအချိန်မျိုးမှာအကူကြီးတောင်းမှမလွယ်ဘူးတင်နေလေလေစူးစမ်းကြည့်ပါမယ်ကားဆက်တော့အရင်လုံးရောက်မယ်မလေးအရေးထဲမှာဒီချောင်းလည်းတမျိုးဒုက္ခပါပဲအေးမီလို့တင်နေလေလေမှာပန်းနာရင်ချက်ရှိတယ်လေရပါတယ်ကွယ်ပန်းနာရင်ချက်မြောက်နေရလဲကြားပါပြီအခုမှထလာတာကွယ်လေလေကိုကြည့်ပြီးတော့တုံတုံအားငယ်စိတ်တွေဝင်လာပါတယ်တီတီဘာတွေလုံနေရလဲတယ်ရီတော်တမီးလေးကိုမညာမတန်ခန်းရတယ်လို့လေလေအေးပဲနေပါပြီဒုက္ခပါပဲရတယ်ရတယ်ဒီမှာလေဘာမှအားမငယ်နဲ့လေလေအဆင်ပြေပါလေကွကံကောင်းတာကြောင့်ကားဆက်ကနှိုးလို့ရသွားပါလေကဲကားဆက်တော့နှိုးသွားပြီနားကိုပိုရှောင်းအောင်ပါပဲလေလေကဟန်ဆောင်နေပြီမေချောင်းကတဟုတ်ဟုတ်နဲ့တုံတုံစိတ်ပူလာပါလေလျှက်စည်းလက်လိုက်တဲ့အခါမှာအင်ကြီးတလုံးကိုတွေ့လိုက်ရပြီးတော့အေးသမီးကံကောင်းတာပဲကွာလေလေတို့အနီးနားမှာပဲအင်တလုံးတွေ့ပြီအဲ့မဲ့ဒီလောက်လူပြည့်တဲ့နေရာမှာအင်ကြီးရှိနေတာစိတ်ကြောက်ချကြပဲဒီအင်းများ၆လောက်မသိပါဘူးလီလီကကားကိုအင်ကြီးရဲ့အဝါစီဥတီလိုက်ပါတယ်ဒီလေးဖြစ်ပါမလားဟင်ယူစားကြည့်ရမှာပေါ့သမီးရဲ့တီလာမြန်ဘလောက်လိုသေးလဲဒီလေးလည်းလမ်းပြောင်းနေတာသူမလေးစိတ်ပူမှာဆိုလို့အကိုကြီးရေးဆွဲပြတဲ့မြေပေါ်ကအိမ်မှာကြံခဲ့တယ်လေဟမ်ဒီလမ်းတော့မှန်နေရောက်မရောက်ဘလောက်လိုသေးလဲဆိုတာပဲပတ်ဝန်းကျင်ကိုမေးကြည့်ရမှာ
လေလေချောင်းနဲ့အရန်ဆုံးနေပြီတကူလုံးနဲ့ရဲနေတယ်အမြဲဆုံးနားမရတော့မှအေးနားစရာဒီကြီးပဲရှိတာကွယ်လေလေဟုန်တိလိုက်လေကဟုန်းကိုတိလိုက်တဲ့အခါမှာအင်းကြီးစီကဘာလို့ရှာမှုမှမတွေ့ရပါဘူးလေလေရေလူမရှိလားမသိပါဘူးနော်မီးရောင်တော့ရှိတယ်ကွယ်ဆက်ထွန်းထားတဲ့ပုံပဲလူရှိတာသိကြပါရဲ့တုံတုံစိတ်ညစ်လာပြီဒေဒီရက်ဆက်လိုက်တာသမီးကိုဘာကြောင့်များဒီလိုနေရာမျိုးလွတ်လိုက်ပါလိမ့်ငိုချင်လာခဲ့ပါလိမ့်ကာဟုံးကိုတီးပြီးမှအခြေအနေကမခြားဒေလီရဲ့ချောင်းစုတန်ကလည်းအဆက်မပြတ်ကြားနေပါသေးချဲရှိမှဟုန်တိနေတာဘသူပါလိမ့်ဒီအင်ကိုဘဲတဲ့မှဝင်ထွက်တောလာခင်မရှိဘူးဆိုတာမသိဘူးလားအလိုက်ကမ်းစုံမသိချဲရှိမှဟုန်လာတီးရတယ်လို့မိုးကနည်းနည်းဆဲသွားပြီးဟုန်တန်ကပို့ပြီးတော့မြည်လာတယ်မိုးတော့ကြီးဟာဒေါတာတကြီးတက်ခေါင်းမိပြီးတော့လူတွေပါပြီးတော့ပတ်သက်ပါလေမပတ်သက်ချင်တော့တီးတန့်နေတာကိုဒါသမင်းယူပါဆရာလေးအပြင်မှာဟွန်းတင်းညခင်ဗျားကြားတယ်မလားဟုတ်ကဲ့ကြားပါတယ်ဘလို့ဆောင်ရမလဲဆိုတာလာမိတာပါမမင်းနဲ့ဘသူမှလက်မခံနိုင်မောင်းထုတ်လိုက်ဟုတ်ကဲ့ခြံဆောင်ကြီးဒါသထွက်လာခဲ့ပြီးဘေကလူတွေလည်းတီလာမြိုင်နဲ့ပတ်ဝန်းကျင်အဆက်တွေပြက်နေတာဘသူနဲ့မှမပတ်သက်ခဲ့ကြလူတွေကိုစိတ်နာနေတဲ့တတိမကြီးဒေါ်ခက်တာညိုကြောင်ပါဆရာလေးမိုးတော့ကြီးကပူတော်ဆိုပြီးအမြဲတမ်းဒေါသကြီးကပတ်ဝန်းကျင်နဲ့အကင်ရှင်ဆုံးနေခဲ့ပါလေ။ကားဟောင်းတန်ကပို့ပြီးတော့ကျေလောင်နေပြီးတက်တာပဲကားနာကိုရောက်သွားပါလေ။မင်းမတို့လေကျွန်တော်တို့ကခီးသွားပါဒုက္ခရောက်နေလို့ဒီမှာတညလောက်တဲခွင့်ပြုပါလို့တောင်းမမြရသေး။မရဘူး။အရင်ဒုက္ခရောက်နေလို့ပါဗျာ။တညလောက်ပါပဲ။ကားထဲမှာပါလာတဲ့ဒူမာလေးကလေမိုးချုံတော့အရင်ကြောက်တယ်လို့ပါကျွန်တော်လည်းအေးပဲပြီးတော့ချောင်းနေဆုံးနေလို့ပါဗျာကျွန်တော်တို့ကလူကောင်းနေပါအိမ်ထဲမှာတဲလို့ရမှာမဟုတ်ဘူးသွားတော့ဒီရင်ကပတ်ဝန်းကျင်နဲ့အဆက်အသွယ်မရှိဘူးဗျာသွားတော့ဒီရင်ရှင်တွေကလည်းပတ်ဝန်းကျင်နဲ့လုံးဝအဆက်ဆက်လို့တာမဟုတ်ဘူးတဲလို့မရနိုင်ဘူးလို့ဒါဆိုလေဗျာကျွန်တော်တို့တီလာမြိုင်ကိုသွားကျင်တာပါခရီးဘလောက်လိုသေးလဲဗာတီလာမြိုင်ကိုပါဒါတီလာမြိုင်ပဲဘယ်သူတွေလဲကျွန်တော်ကတစ်ခေါက်ပဲရောက်ဘူးလို့လမ်းနေတိမ်မမမိပါဘူးလမ်းညွန်စာရွက်ကလည်းကျန်ခဲ့တယ်မိုးကလည်းအယမ်းမောင်နေလို့တီလာမြန်ကဝေးလေလားဘသူစီတော့မှလဲဒေါ်ခက်တာညိုစီရောပါဒေါ်ခက်တာညိုကခမားသေးလားဟုတ်ပါတယ်ဗျာဒါဆိုလေခဏဆောင်ကောင်းမော်ကတုံတုံကချင်းနေအောက်ကိုဆင်းလာပါလေလေလေအချင်းနေဘယ်လိုလဲဟင်ဒီမှလေကားလေးပဲထိုင်နေအေးပြောင်းမယ်လေလေထိုင်မှာပြောကြရှိတာလေတုံးမဲပြောမယ်လေလေပြောပါမယ်ဝေးဒီရလူတွေကတော်တော်လက်ပေါက်ကတည်းပဝင်းကြီးနဲ့အဆက်ဆက်မလုပ်ဘူးတဲ့လေလေးကတီလာမြင်လို့ပြောလို့ခဏနေုံဆိုပြီးဝင်သွားတာတီလာမြင်အောင်တီးတယ်ထင်တယ်ကွဒုက္ခပါပဲလေလေးရေတုံတုံတော့တော့အကြီးကျယ်ဒုက္ခရောက်တော့မှအေးကြည့်တာလေလေလေးရဲ့ပန်းနာရင်ချက်ကလည်းပြန်ထနေရတူမာလီတော့ကရောက်ပါဆိုလို့ဟန်ဆောင်နေရတာမနာလို့မြကောင်းမွန်ပါရင်တီးနိုင်ပါလိအကိုကြီးမိုးတည်ရန်တီလာမြင်ကိုမေးပြလိုက်ဖို့ကောင်းပါလိအကိုကြီးအဲ့ဒီဇက်ထုတ်တွေကိုတမီးလေးဝတ်တော့မသိသေးခြင်းမစင်ရောမင်းမပြောပါနဲ့မသိကြအောင်စောင့်နေတနေ့တမီးလေးသူ့ဟာသူတိလာနေမယ်အကိုကြီးရေမေးထားလိုက်ပါအေးချင်းနေတဲ့တမီးလေးဘောဘာလို့တစားကန်လုပ်ချင်တာလဲခက်တာညိုပေးဆက်ရမယ်စင်ရောတမီးကသူ့တမီးပဲအခုဆိုရင်ခက်တာညိုစေယောကဝေဒနာရှင်ဖြစ်လူလောကထဲမှာနေနေရတယ်ခက်တာညိုမသိခင်မှာသူ့တမီးကိုသူ့ရဲ့အနောက်တော့တော်ပြီးတော့ပြုစုပေးနေတာဗောအကိုကြီးမားလိုက်ပါမဟုတ်တော့ခေါ်လာခဲ့ပြီမှာပြန်မပို့တဲ့တော့ငါတရင်ရတယ်ခက်တာညိုစိတ်ဝေဒနာတွေခံစားနေရတယ်တမီးကငါခေါ်လာလို့အဲ့ဒီတော့ကတမီးလေးကငယ်လုံးနေအမိရင်ဝင်မှာနေရမယ့်အရွယ်ပြီးတာလေပြီးပြီပဲဘသူဘဲမှမှအကိုကြီးစောင့်ရှောက်ခြင်းဒီကိုခေါ်လိုက်ငွေပေးလိုက်ပေါ့ခက်တာညိုကတီလာမြင်းကနေဘယ်တော့မှထုတ်ခေါ်မှာမဟုတ်ဘူးမိုးစင်ရောကအကိုကြီးရဲ့စကားအဆုံးကိုမပေရှားလိုပါဘူးသူကအငယ်ဆုံးတီလာမြင်းကခက်တာညိုနဲ့အကိုကြီးအိမ်အောင်ကြပြီးတဲ့ကအဆက်တွေပြတ်သွားခဲ့ပါလေ။နောက်မှကားနဲ့လာခုတ်ဖို့တဲ့အကြောင်းကြားတာကြောင့်တီလာမြင့်ကိုသူ့ရောက်ဖူးခဲ့ပြီးဗန်းနာရင်ချက်ကငငယ်လေးတွေကအေးခံလို့မရ။ဒါပေမဲ့ပျောက်ရင်ချမ်းသာရာရနေတာကတော့ကြာခဲ့ပါပြီ။မင်းသမီးလေးကိုဆောင်းလျှောက်ပေးနေပါ။ဘလို့မှဆက်နေလို့မရဘူးဆိုရင်သာပြန်လာခဲ့။သူ့အမေနဲ့သမီးကိုတွေ့ပြီးတာလေ။မင်းသွား။သမီးလေးသူ့အမေနဲ့တွေ့ပါစေ။ဒီမှာပြဿနာတွေကိုရှင်းမယ်။ငါတေးချင်းတေးမှစိတ်မကြောက်။သမီးကိုတီလာမြင့်လှုပ်တာငါမှတခြားအကြောင်းလည်းရှိတယ်ကွာ
ဝရီနာခံစားနေရတဲ့အကိုကြီးစိတ်ချမ်းသာစေဖို့အတွက်သူတာဝန်ယူလိုက်ပါလေ။လေးလေးဘာမှလည်းမထူးကြပါလား။ဟောအမချမ်းဆုံးထွက်လာပြီ။ကောင်းအောင်မောင်းဝင်ရဲ့။လေးလေးမတော်မောင်းမယ်နော်။မောဝက်တုံကကောင်းကိုခက်သွက်သွက်မောင်းပြီးခြံထဲဝင်လိုက်ပါလေ။အထဲဝင်သွားပါ။ဟုတ်ကဲ့။လာလေးလေးတို့ပါသေးရဲ့မတော်တို့ကံကောင်းလို့နော်။မိုးစင်ရောဟာတီလာမင်းဆိုတဲ့နာမည်ကြတာနဲ့တကားဖွင့်ပေးလိုက်တာအကြောင်းတစ်ခုတော့ရှိမယ်လို့ထင်ပါလေ။အခုတော့တဲခုတ်ဝင်ပြီလားကျေးဇူးတင်ပါတယ်မောင်ရင်ကျုပ်တို့တို့ကြီးဘလို့မှခရီးမဆက်နိုင်လို့ပါကျုပ်ကဆေးရဆန်းပါခမရဝတ်စားတွေလဲလဲကောင်းမှတင်နေလူရရဲ့လေးတန်းကနင်းနေမာထန်နေသလိုမျက်နှာသားကလည်းတင်းပါလေဂါလူမင်းရှိပါနှစ်ယောက်စလုံးဝတ်စားလေးကိုစီစဉ်ပေးလိုက်အောက်ထက်တကန်းပေးလိုက်ဟုတ်ကဲ့ကဲလိုက်သွားလိုက်ပါနောက်မှတွေးကြတာပေါ့ဒီညတော့အိတ်လိုက်ကြကျေးဇူးတင်ပါတယ်မောင်ရင်ကျေးဇူးအရင်တင်ပါတယ်ဟိုလူချောင်းတွေတဟိုးစုံနေတာသတိထားမိပါလေတော်ပါပြီသူစေးမကူတော့ပါဘူးတချိန်ကတော့သူဟာဒေါက်တာမိုးတောက်ချင်သူ့ရဲ့အတေချောင်းတွေကဘယ်တော့မှမကောင်းခဲ့ပါဘူးဧည့်သည်တွေတီလာမြင်ကိုလာကြတာလေဒါဟာတီလာမြင်ပဲပါကိစ္စနဲ့လာလဲဆိုတာသိကျင်လို့လက်ခံလိုက်တာဒေါက်ခတ်တာညိုဆိုတာကသူ့ရဲ့မွေးစားမိစိတ်ဝေဒနာတွေကိုရင်းရင်းလေးခံစားနေရတာသူ့အမေဆုံးသွားတော့သူက9နှစ်သားရွယ်ဒေါက်ခတ်တာညိုကမွေးစားဆောင်လျှောက်ပေးခဲ့ပါလေသူရဲ့အမေကမိမိခက်တာညို့တို့အိမ်ကမွေးစားသမီးတယောက်အစီအပားတဲ့အစင်မြောင်ထားတဲ့မွေးစားသမီးအမေကချော့ရတဲ့သူမှတ်မိပါတယ်ပြီးတော့မြင်ကွင်းတစ်ခုမတွေးတော့ပါဘူးရှုပ်ပါတယ်လူကြီးတယောက်နဲ့မိမချော်လေးတယောက်ဆိုရင်သူစိတ်ဝင်စားပြီးတော့တကားဖွင့်ပေးလိုက်တာပါလူကြီးကချောင်းနေစုနေဆရာလေးအချိန်နဲ့မကောင်းမြကောင်မလေးရဲ့မိုးလေးရွှေနေတယ်ဆံဝင်တယောက်နဲ့စိတ်တန်နဲ့လက်ခံလိုက်တာဖြစ်ပြီးသူတို့လာကြတာတီလာမြိုင်းဆိုတာမသိလမ်းပြောင်းနေပါလေမိမိခက်တာညိုကိုရင်ဟာပဝင်းကျင်နဲ့အဆက်ဆံမလုပ်တာကြာပြီဖြစ်ပြီးအိမ်ညောင်ကြီးပြုတ်ခွေးပြီးတော့စတာပါအရင်ကတော့ပဝင်းကျင်နဲ့ဆက်ဆံရှိပြီးနောက်ပိုင်းတော့မူတော့ကျဲကိုရင်ပဲပဝင်းကျင်နဲ့အဆက်ဆံမလုပ်တော့ပါဘူးအေးကျောင်းနဲ့အရင်ဆုံးနေရမယ်အသက်ရှူကြံလဲပြင်းလိုက်တာတောက်နေကြစီတွေတောက်လေဒီပါဝဲတောက်ပါလေလေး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 အသက်ရှူရကြနေလားရင်တုံစိတ်ပူလာရပါတယ်သူမမှာအာကိုရလေးလေးတယောက်ပဲရှိတာတော်ပါသေးရဲ့လေးလေးရဲ့ကျေးဇူးတွေတင်လိုက်တာတည်ရင်ရှင်ကတဲခုဝင်ပေးလို့လေမင်းကြီးလေးဤလာဖို့တာပါဒီမှာလူနာအေးပတ်နေတယ်ကျေးဇူးပါပဲရှင်ဘာလို့သေးလဲဒီမှာကျမလေးလေးကအရင်နေမကောင်းဖြစ်နေပါတယ်ဟိုဆရာကဒေါက်တာဆိုကျွန်တော်တို့ဆရာဈေးကူမှာမဟုတ်ဘူးဟင်သူဈေးမကူတာကြာပြီကလေးမှသာဈေးကူဖို့သွားပြန်အရင်စိတ်ဆိုးမှာပဲဘလို့ဆောင်ဝင်ပါလေလူနာကိုတော့စိတ်မကူပေးခြင်းမို့လားတခြားလူဝက်တာပဲပြောပါဆရာလေးကပတ်ဝန်းကျင်နဲ့တိတ်အဆက်ဆက်မလုပ်ဘူးဒုက္ခပါပဲသူမလေးဒီလာမြိုင်းဆိုတာဒီလိုအင်းကြီးပဲလေးလေးမှတ်မိပြီဒီလိုအင်းကြီးမျိုးပဲဒါတီလာမြိုင်းတင်နေဟင်တီလာမြိုင်းဟုတ်တယ်တင်တာပဲကောင်နုဆိုတဲ့လူကြီးကထွက်သွားပြီဖြစ်ပြီးတဲ့ဒီသမီးတို့ဘလောက်ဒုက္ခတွေရောက်နေရလဲဘာလို့များသမီးကိုတီလာမြိုင်လိုနေရာမှာတောင်းနေစေချင်တာပါလဲလေးလေးကိုရီလည်းအရန်ပူနေရပဲမဖြစ်ဘူးဆရာဝန်တော့ခုမှာပဲအပြင်ဘက်မှာမိုးရီကတဝုံဝုံရွာနေစေဖြစ်ပြီးတော့ဆရာဝန်ဘယ်ခန်းမှာအိပ်ပါလိအိမ်ကြီးကရှေးဟောင်းအိမ်ကြီးဖြစ်ပြီးအပေါ်ထက်ကိုတက်တဲ့ကျုံးလီကကြီးကထိတ်မှရှိပါလိတက်သွားရင်ကောင်းမလားပါပဲဖြစ်ဖြစ်အကူကြီးတောင်းရမှာပါဆရာဝန်တယောက်ဖြစ်ပြီးတော့လေးလေးတလောက်ချောင်းဆိုးနေရကိုလာပြီးတော့တော့မှမကြည့်နေနိုင်လိုက်တဲ့ဆရာဝန်မိုးချင်းတန်တခုဂျင်းကနေကြားလိုက်ရတော့သူ့မှကြောက်လန့်နေကြနဲ့ငယ်တန်ပေါင်းអော်လိုက်ပါလေအခန်းထဲကပြေးထွက်လာခဲ့ပြီးလေကားထိပ်မှကောင်မလေးရက်နေတာတီးရွာပြီးတော့ညနာကိုလက်ဝါးနဲ့အုပ်ကရှက်နေပါလေဟေးမင်းဘာဖြစ်နေလဲဘာလို့အခန်းထဲမှာမနေပဲဒီမှာရက်နေရလဲဒေါက်တာကျွန်မတောင်းမှမှာလေကျမလေးလေးအရင်အသက်ရှူချက်နေလို့လာကြည့်ပေးပါနော်။ဘာ?ငါဆေးမကူ။ဘယ်တော့မှဆေးမကူ။ကျမတောင်းမှမှာလေဒေါက်တာ။လေးလေးကိုလာကြည့်ပေးပါအောင်။ကျမလေးလေးအရင်မကောင်းလို့ပါ။မကြည့်ဘူး။ငါမှဆေးကူတောက်ဝင်လက်မှတ်လည်းမရှိဘူး။ငါရဲ့ဆေးကူတောက်မှညံ့ဖျင်းလို့ပြန်သိမ်းသွားတယ်။မနေ့ကမှဟိုဘက်မြို့ထဲမှာဆေးကန့်ရှင်သွား။လုံးလုံးစဲလေးလေးကအရင်အသက်ရှူချက်နေလို့ပါ။မကြည့်ဘူးကွာ။မင်းလေးလေးကိုငါဘာလို့ကြည့်ပေးရမှာလဲ။ငါဆေးမကူ။မင်းတို့ပဲရတယ်။မင်းတို့ဒီမှာတဲခုတ်ဝင်ပြီးတာတော့ကျေးဇူးတင်တယ်။မ
ငါတို့စီမှာဘယ်တော့မှအဲ့တဲ့လက္ခဏာမဟုတ်ဘူး။ကျမလေးတွေအရင်အသက်ရှူကျက်နေလို့ပါ။မိုးရီတွေထိပြီးတော့အေးပတ်သွားလို့ဖြားလေဖြားနေပါလေ။သူမတောင်းပန်နေမိပါလေ။စေကူတောင်းမှုညံ့ပြင်းလို့စေကူတောက်ခွင့်လက်မဲ့အသိန်းခံလာတဲ့အရက်တွေလည်းတောက်ထားတဲ့သူ။ဒေါက်တာ။ငါ့ကိုဒေါက်တာလို့မခေါ်နဲ့။ငါဆရာဝန်မဟုတ်ဘူး။လောလောဆယ်ချမ်းဆိုင်တယ်အယောင်းဝယ်လုပ်တယ်။တက္ကသိုလ်တွေဘာမှမလုပ်ဘဲနေတယ်။ကျမလေးလေးကိုတော့ခဏလေးဖြစ်ဖြစ်လာကြည့်ပြီးပါ။ချောင်းနေရင်စွန့်နေလို့ပါ။ဒုက္ခပါပဲကွာရှုပ်လိုက်တာသူကပေးတိုင်နေပြီစိတ်ညစ်လိုက်တာလီလီကလည်းအရန်ကိုကြက်နေပါလေလီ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 ဘလို့လူတွေလည်းမသိပါဘူးလီလီဟာဆောင်ဝင်ဖြစ်ပြီးတော့နည်းနည်းလေးတော့မှအကျဉ်းအတရားမရှိဘူးလီလီကိုကြည့်ရတာအသက်ကိုပြင်းစွာရှူသွင်းနေပုံရပါတယ်ဒုက္ခပါပဲကိုရီးယားလေးပူဒေရီယားလည်းဘာလို့များတီလာမြန်လှူတာလည်းမသိပါဘူးဟိုလူကအဲ့ဒီချိန်မှာရောက်လာပြီးဘေးကနေစီအိတ်ဆွဲလာတဲ့လူတစ်ယောက်ပါလာပါလေလေးလေးကိုစစ်စစ်ကြည့်ရှုပြီးစီထိုးပြေးဖို့ပါဒီမမိကျုပ်ဆေးကုလို့လူတယောက်တည်ဘူးလေစီထိုးအနှုတ်လိုက်တာနဲ့တည်တာပဲမင်းရဲ့လေးလေးကိုကြောက်စို့ဟုတ်ကဲ့မေမေနဲ့မေဟာခက်တာညိုးတဲ့တမီးရဲ့မေမေပါကွယ်တမီးလေးမေမေချစ်မြတ်နေရတယ်တမီးလေးမေမေအမြဲတမ်းမျှော်လင့်နေရတယ်တမီးလေးပါမေမေရဲ့ရင်ဝင်ထဲမှာတင်းကျက်စွာနဲ့ဝိဖက်ထားခဲ့ပါတယ်တမီးမေမေကိုတွေ့ရတာဝမ်းသာလိုက်တာတော်သေးတာပေါ့ဒေရီယာလှုပ်လို့တမီးဒင်းရမေမေတည်ပြီလို့ပြောထားတယ်မလားတမီးလေးမေမေအရင်ကတွေ့ကျင်နေခဲ့တာဒီတက်တက်မှလေမေမေမတွေ့ရဘူးလို့ထင်နေမိတာဟေးကာလူဟုတ်ကဲ့ရှိပါတယ်တော်လေးတအားတော့ခေါ်စမ်းဒေါက်တာကသူမရဲ့အကူပေါ့မိုးဝက်တုံစီတင်းမှာပျော်ရွှင်ကျင်းနဲ့သွားရပါတယ်ဒါဒီမှာမင်းညီမလေးမိုးဝက်တုံလေးမင်းငငယ်ကညီမလေးကိုအရင်ချစ်ခဲ့တာပေါ့သူမတက်ကြွလာတော့ပါဘူးမင်းကဦးမိုးတင်ရဲ့တမီးပဲအတိတ်ကြောင်းတွေကသူ့နှလုံးသားတွေကိုနာကျင်စွာထိုးနှက်နေခဲ့ပါလေမိုးတင်ရဲ့ခမားကြီးကိုကျုပ်ဘယ်တော့မှမမေ့ဘူးကျုပ်အမေသိရတာခမားကြီးကြောင့်ပဲမင်းမင်းငါ့ကိုမနှောက်ရှက်နဲ့ဒုက္ခမပေးနဲ့ရှင်ရှင်ကျမကိုမထားခဲ့ပါနဲ့ရှင်နဲ့အတူကျမလဲပေးရစေအမေဒီမှာဦးမိုးတင်ရဲ့တမီးရောက်လာပြီကန်ဆိုးတာပဲညီမလေးအရင်တုန်းကဖိုက်ထင်းမာတဲ့ညီမလေးကိုသူ့အလွန်မင်းချစ်ခဲ့ပါတယ်အခုတော့မင်းုံကအရင်မုန်းနေတာညီမလေးရောက်လာတာမင်းမီခက်တာညို့အရင်ဝမ်းသာတာပဲအားတက်တယ်ကွယ်တမီးဒါကိုကိုလေးဒေါက်တာမိုးတောက်ကျဲတဲ့တမီးရဲ့နာမည်ကိုလည်းတားနေစင်တော်မှဲ့ထားတာမပြုံးမရည်တဲ့ကိုကိုရဲ့မျက်လုံးအကြည့်တွေကတင်းမာနေတယ်လို့လို့သူမအမွေတွေလာလို့တယ်လို့များထင်လို့လားမသိဒေရီကလှုပ်လို့ပါ။ဟဲ့ကာလူ။ညာ။တမီးကိုအပေါ်တက်အခန်းတစ်ခန်းပြင်ပေးလိုက်။တကယ်ကိုတခန်းတနာဖြစ်နော်။တမီးလေးကဒီရင်ကြီးရဲ့အရှင်သခင်မလေးပဲ။မေမေ။တမီးဘာမှမသိဘဲနဲ့မေမေစီကိုရောက်လာတာပါ။ဘာအဆောင်ရောင်းမှလည်းမလို့ချင်ပါဘူး။မေမေနဲ့တွေ့ရတာပဲ။တမီးဝမ်းသာနေပါပြီ။ကိုကိုရဲ့ပုံစံကမလိုလားတဲ့ပုံစံ။ဝတ်တုံကတော့တီလာမြင်ကလူတွေတမျိုးလို့ထင်နေပါလေ။မေမေ။ဒါကိစ္စရှိလို့သွားလိုက်အောင်မေ။အေးမိမိကတော့သူမကိုပြိဖက်ထားပြီးတော့ချစ်ခင်ယူရပြနေပါလေတော်ပါသေးရဲ့တမီးကိုမိမိကလက်ခံလို့ပါမိမိတမီးကိုလက်ခံတာတမီးအယံဝမ်းသာတာပဲတမီးရဲ့ဘာပဲဖြစ်ဖြစ်တမီးဟာမိမိရဲ့သွေးသားပဲတမီးအဖေကလူရုံမှတယောက်ပဲကွဒေါက်တာရင်ထဲမှာမိပြောင်နေစေကြောင်းရတွေကအမှတ်ရစရာတွေဖြစ်သွားခဲ့ပါလေမိုးတင်ရင်ရှင်လူရုံမှတယောက်ပဲကျမရဲ့အချစ်ဆုံးတငယ်ချင်းစပယ်ကိုစိုးကားတယ်အတေတက်ခဲ့ကျမပုံမှာလည်းတစ္ဆာမဲခဲ့တယ်မိုးတင်ရင်လူရုပ်မှာလူရုပ်မှာဟင်မိမိဘလို့ဖြစ်တာလဲလုပအောင်မိမိဘာဖြစ်သွားလဲမသိဘူးကိုကိုဒေါက်တာလာပါအောင်မိမိဘာဖြစ်သွားလဲမသိဘူးဒေါက်တာကအခန်းလေးကပြေးထွက်လာပါတယ်မိမိကိုစီကူသားမှုတွေလုပ်နေပြီးတော့ငါမိမှာစိတ်ထိခိုက်ကြရယ်စဉ်းစားမင်းစိတ်ထိခိုက်ပြီးတော့အတိတ်ကိုမေးသွားတယ်မင်းမိမိနောက်တိတ်မသွားပါနဲ့ရှင်မိမိမှာမင်းတတီနဲ့ပတ်သက်ပြီးတော့စစ်တီခိုက်ကြေခွဲစာတွေရှိတယ်။ကိုကိုကိုကကငါမမေးရဲ့မွေးစားသားတယောက်။မင်းမမွေးခင်တည်းကငါဒီမှာနေခဲ့တာ။မိမိဟာတတိပြန်လည်လာခဲ့ပါလေ။မိမိတတိထားပါ။စစ်တီခိုက်စာတွေဘာလို့တွေးနေမှာလဲ။မိမိမှာတတိလက်တက်တဲ့ယောဂဝေဒနာရှိတယ်လေ။မိမိမတွေးတော့ပါဘူး။ဟုတ်တယ်။တမီးလေးရောက်လာပြီပဲ။မိမိတမီးလေးဘယ်တော့မှစိတ်နှောင့်ရှင်မဖြစ်စေရဘူး။ဒါ
ညီမလေးကိုကားလူပြင်ထားတဲ့အခန်းကိုလိုက်ပို့လိုက်ပါကွယ်။ညီမလေးလိုအပ်တာတွေလည်းတို့ပေးလိုက်နော်။ဟုတ်ကဲ့မေမေ။မေမေခက်တာညိုကအတိတ်ကပြည့်ရတွေကိုသူသိမသိဘူးလို့ထင်နေခဲ့ပါလေ။သူကငယ်သေးတာပဲ။တခြားကိစ္စတွေအသေးစိတ်သူသတိမထားမိပေမဲ့ဦးမိုးတင်ရင်ကမေမေကိုရိုက်ခဲ့တာ။ပြီးတော့အမေတေဆုံးခဲ့တာ။ဒီမိမသူ့ကိုယ်သူတေချောင်းညံတာပဲ။ပဝင်းညင်ကပြောတဲ့စကားတွေမှတ်မိနေပါလေ။ဦးမိုးတင်ရင်ကြောင့်သူရဲ့မွေးစားမိပတ်ဝန်းကျင်မှာညီမဆိုင်ရဲတော်ပဲနဲ့စိတ်ဝေဒနာတွေခံစားနေရပါတယ်။မုန်တီးမှုတွေလက်တုံပြန်လုံမှုတွေရှင်နေမပြောင်းနေတဲ့ရက်တွေအလုံးဟာပြန်လည်နိုးထလာခဲ့ပါတယ်။ကိုကိုကျမဒီ ਉਹ လာတာဒါမင်းရဲ့ခံပဲ။မိုးတော့ငါ့မိမှာစိတ်ဝေဒနာရှိတယ်။မင်းစင်ကျင်မှာအခန်းကိုလိုက်ပြကားတလောက်ပဲပြောပြီးတော့သူထွက်ခွာသွားခဲ့ပါတယ်။ဦးမိုးတရင်နဲ့အမေပြောခဲ့တဲ့စကားတွေအမေကမုန်းဆုံးမှအဖေကဆုံးပြီးတော့မိမိခိတာညိုစီမှာတာမီနေရောက်လာနေပုံရပါလေ။ဦးမိုးတရင်ကချမ်းသာတဲ့မိမိခိတာညိုကိုလက်ထက်ပြီးတီလာမြိုင်မှာပဲနေပါလေ။ဒီလူကပိုင်းလို့မယ်။မမကိုချိန်ပြီးတော့အပိုင်စင်းနေတာ။သူကငါးနှစ်သားအလုပ်သမားတွေပြောတဲ့စကားကိုကြားရပြီးသူ့စိတ်ထဲမှာဇွဲနေပါလေ။မမကိုလည်းအနိုင်ကျင့်တယ်။ပြီးတော့မက်စပယ်နဲ့လည်းဘာလို့လို့နဲ့သူမေးလို့မရပါဘူး။ရှင်ထဲမှာဇွဲနေတာ။ဒါပေမဲ့ဦးမိုးတရင်ကိုလေလွန်ဆန်လို့မရပါဘူး။မိမိခက်တာညိုကိုယ်တိုင်ကဦးမိုးတရင်ရဲ့ဩဇာအာဏာကိုမလွန်ဆန်နိုင်ဖြစ်ရပါလေ။ကိုမိုးတရင်ကျမတောင်းပန်ပါလေ။ကျမပြစ်ထားခဲ့ပြီဘယ်မှထွက်မသွားပါနဲ့။မင်းမဆက်ကိုပိတ်ထားစမ်း။ငါရဲ့စိတ်တွေအရင်ရှုပ်ထွေးနေ။မင်းတည်သွားကြလား။ရှင်ကျမကိုပဲခေါ်သွားပါ။တိတ်စမ်း။ရှင်ကိုရှင်ကမမကိုပြစ်သားခင်မမကိုပြောစင်တာပြောရလိမ့်မယ်။ဘာ?ကျမကိုရှင်နေလို့အလွယ်တကူဥပစ်ကပြုလို့မရဘူး။ပြန်ကနေဆိုတဲ့အတန်းနဲ့သူဟာသူ့မိနာပြေးထွက်လာခဲ့ပါလေ။မင်းငါ့ကိုမနှောက်ရှင်နဲ့။နှောက်ရှင်မင်းငါ့ကိုတက်ဖြစ်ဖို့အတွက်ဝင်လင်းမှမဟုတ်ဘူးတော့စပိ။ကိုမိုးတရင်ဦးမိုးတရင်လှဲ့မကြည့်တော့နဲ့ထွက်ခွာသွားပါလေ။အမေဟာကြေကွေးစော်နဲ့ချုံပွေးချငုံနေပါလေ။အမေဒီလူရွတ်သားသွားပြီးတော့တက်ရမလား။အဲ့ဒီလူကြီးကိုငါးနေသားလေးကမုန်းတီးသွားခဲ့ပါလေ။အမေကိုတက်ပြစ်မယ်လို့ပြောသွားတယ်။ကျွန်တော်မကြင်နေဘူးဗျာ။ဒါမင်းသူ့ကိုမမုန်းပါနဲ့ကွယ်မိမိအပြစ်တွေပါသူ့ကိုဒါမမုန်းပါနဲ့အမေကိုစော်ကားသွားတဲ့လူကြီးပြီးတော့မိမိခက်တာအတွက်မိုးတောက်ခြင်းမိမိကားတိုင်းမိပြီးဆုံးသွားပြီကာလူကလာပြီးတော့ပြောလာပါလေဒီမှာတက်တာကာလူတို့ကသူ့နဲ့ရွေးတူတွေဘာပြောတယ်ကာလူအမေဘာဖြစ်ရလဲဘာလို့ကားတိုက်ခံရလဲမသိဘူးကွာမိမိဒဏ်ရာတွေသူ့ရင်နဲ့လမ်းပေါ်မှာလဲကြနေအမေဟာကားတိုက်မိပြီးတော့နေရာမှာပင်တည်သွားပြီးသူက၆နှစ်သားဒီမြင်ကွင်းကိုဘလို့မှမေ့ပြစ်လို့မရခဲ့ပါဘူးအနာကြီးဆုံးအမုန်းတီးဆုံးကဦးမိုးတရင်ခမည်းကြောင့်ကြုတ်မိသေးရတာဘေတော့မှမမေ့ပါဘူးမိုးတော့ကျဲတာလီဘာမှအမငယ်နဲ့မိမိခက်တာရှိတယ်လောလောဆယ်မင်းညီမလေးလေးမိမိခက်တာအနာနဲ့ထွက်သွားပြီမိုးဝက်တုံးသူသိပါတယ်ငယ်စဉ်တုန်းကအရင်ချစ်မြတ်နိုးခဲ့တဲ့ညီမလေးသွေးသားမတော်ဆက်ပြီမဲ့ညီမလေးကိုဝင်ဆောင်တဲ့နေ့ကသူ့ချစ်ခဲ့တာမိမိခက်တာဘိုက်ထင်းမှာညီမလေးမို့လားအင်းဘောတားလို့ချင်းနေအရင်လို့ချင်းတာပဲညီမလေးကိုတားမြင်ချင်းနေပြီယောက်ျားတည်သွားတာကြောင့်မိမိခက်တာတို့ရဲ့အိမ်မှာပြန်နေခဲ့ပြီးတော့မွေးစားသားသမီးဆိုပေမဲ့ညီမလေးအရင်လိုပဲချစ်ခင်ကြပါလေမိမိတည်သွားပြီမဲ့အင်းဘာမှအမငင်နဲ့မိမိခက်တာမွေးစားမယ်တားရင်လိုပဲဆောင်းရှောက်မယ်နော်ဒီတုန်းကဘာမှသိမသိတယ်လို့အရာအလုံးကိုလည်းနားမလဲကြီးလာမှစဉ်းစားမိပါတယ်မိမိခက်တာရဲ့အိမ်တော်ကြီးပြုတ်ခွေးရတာဦးမိုးတင်ရနဲ့သူ့မိကြောင့်ပါသူငယ်ငယ်ကညီမလေးကိုအရင်ချစ်မြတ်နိုးခဲ့ပါတယ်မင်းတို့အိမ်မှာငါမနေတော့ငါသမီးကိုငါခေါ်သွားမယ်မင်းနားမှာမထားဘူးမခေါ်သွားပါနဲ့ကျမသမီးလေးကိုကျမနားမှာမထားပါကျမတောင်းပန်ပါတယ်မထားဘူးကွာငါသမီးဟာငါဘွားနဲ့ငါရင်မျှော်လင့်ချက်အနာကက်တွေပဲသူကငယ်သေးတော့ဘာတွေဖြစ်ကုန်မှလည်းမသိပါဘူးဒါမိမိနားမှာပဲနေပါနော်ဒါဟာမိမိအတွက်အားစီးပါပဲကွယ်ပညာကျိုးစားနော်ဒါမိမိကဒါကိုချစ်တယ်ထူးချွန်စေခြင်းနဲ့အိမ်တော်ကြီးပြုတ်ခွေးသွားပြီတရမိမိခက်တာပတ်ဝန်းကျင်နဲ့အဆက်ဆက်မလုပ်တော့ပါဘူးအိမ်ကြီးကအိမ်မင်းလည်းမထွက်သူဘွဲ့ယူလာတော့မှမလိုက်ပါဘူး
阿达里多来达下问你皮皮妹妹以前表达呗。妹妹妹妹调天呢以前谁提开你吗当年当回家要来给吧啦。没来宝大爷妹妹提你让你别妈妈多久。不问你哦妹妹也三样嘛以前找的。都说没有小家内把皮肉归来没妹妹不露皮样嘛咯。你对呀以前找到皮肉妹妹也把肉塞进马汤里来当然露皮片那边。妹妹的命令要哭了所以也越像那边的大陆被小文静面骗你们来妹妹把妈妈对吧你了大当晚家庭没有没来看哦没来宝贵把文静的也没三千只要是一年嘛你也会在的妹妹有这种心情大陆都在大陆洗澡呗妹妹把妈妈不能没来把妈妈对那边阿龙皮皮多皮皮你妈厉害了都也皮炎来听妈妈哟家文家的妙丽妈都内阿母谈亚比这妙内比这妙内妹妹哈阿提见你给吧哩西古大官亚比说了都妙卡下过这库西干喷海比西德纳西亚美妈为这年给你西瓦里内古大比给妹比西德纳内露娜里个西瓦古大比给妹妹没见没把妹露娜第二个西妈托米拉叫第三路多给亚巴哩这屋里到德米哩米巴是妙丽卡阿姐姐别在那下个但那多少人来楼开吧哩？这三亚瑞卡，这些木里楼，都也阿妈批批了，不问你妈哩，一些这块批亚吧哩。这条大都没家务，路的他妈为路，都我对人表家的自家里批批了。大，把路这条批亚来过，妹妹大哩呀，谁的那想问说了，妹妹对吧哩？我做的啥毛也没批，路里把路看不了家哩。妹妹个，谁提开亚吧哩？不问你我，也没三亚了呗。路的下面片的那康兄啊你给家吧哩地前啊沙路地拉面一年的过也得偶然出没事了呗地蛋你谈家吧哩就白头嘛什么骨头把文件用来白头嘛嘛白得不地拉面哦面人都被他地拉面哦也得偶然出没事这样吧哦面人这个被他来比着不怕现在钱拿拉给家里路的皮大叫为今年沙道不嘎那不一样吧哦阿哭我会等小大的不定人家出来打的。八将出来打的都也没问你个爹妈开展那边。可没得没几个八路第二面过出来打的。阿母也得了。阿妹呀这批一批呢谁有个为了哪里看啥拉哑巴的。新年里呢不满谁没事了的。阿这个将你个先生没着多大里呢包括几码的。阿妹里阿妹是有阿妹里小大的阿妹以前玩大的呗。妹妹的多可大牛个都妈也妹妹的跟某点也的妹妹的真可大了妹妹的可帮的妹妹的可帮记者嘛妹妹的妹妹的妹妹的一样住了呗妹妹的都妈的给个住吧的这老乔某的妹妹的皮皮把张面插给吧的妹妹的这张牛把妈妈表着吧没插进来过的妹妹的好样请你对阿龙我的妈妈偏慢你来地拉里面。妹妹我要妹妹偏你但妹妹地面偏来。好给地面偏吧嘞往哪来打过妹妹也往哪打呗。妹妹把文件的色对偏比着没你把你弄。妹妹谢龙了吧把文件的也没三叶路。妹妹一弄也偏过多了把将来路没把路偏样了。阿库请你阿言加大比呗妹妹加肉包。阿奇没家的哟我你的你要了呗天呢没家的哟的妹妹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 妹他们也没人是你吧的。是非嘛并不是吧。现在是非不嘛谁对真有你他们了。没好包括是非有过的哪路吧。怕在哪里现在妈妈妈的三妹了。这妈你妈路你的每个里都可以用路大呗。啊这个将要的对面人多可大谁对要也可路下压吧的。啊。妹妹怕别打了妹妹。妹妹是你的。啊这个将你们对几目鬼。妹妹也搞你的嘛修推了呗。对着呢妹妹也对着呢。
သူမလမ်းပြန်သွားမိပါတယ်မိမိရဲ့မျက်ဝင်းတွေကတင်းငြိမ်မှုမရှိလှုပ်ရှားလို့နေပါတယ်ကားလို့ဒီမှာမမေဘာဖြစ်တာလည်းမသိဘူးလှုပ်ပါအောင်ဖြတ်သွားတယ်ကိုကားလို့ကိုအကူညီတောင်းရပါတယ်ကိုကားလို့ကပြေးလာပြီးတော့ဒေါ်လီဒေါ်လီဘာဖြစ်ရလဲဆရာလေးလှုပ်ပါအောင်များဒေါ်လီခက်တာစိတ်ဝင်စားနေပေါက်လာလို့ကိုကိုဒေါက်တာရောက်လာပြီးတော့မင်းဘာပြောလိုက်တာလဲငါ့အမေမင်းဘာပြောလိုက်တာလဲဟမ်မင်းတခုခုပြောလိုက်တယ်မလားကျမဘာမှမပြောမိဘူးမိမိကိုဘာမှမပြောပါဘူးပြောတယ်မိမိဟာစိတ်ထိခိုက်စာတွေးလို့မရဘူးနားထောင်လို့မရဘူးကွာမိမိရဲ့မွေးစားသားတဲ့သမားရဲ့ကိုကိုတဲ့မျက်နှာထားကတင်းမာနေလိုက်တာကိုကိုကျမမပြောပါဘူးပြောကြလဲဘာအကြောင်းမှမရှိပါဘူးတိတ်ဆန်းမိမိတတိယအောင်ပြုစုပေးနေပါတယ်သူစိတ်မကူတာကြပြီမိမိတယောက်ပဲကုပေးတယ်ဘလူကိုတော့မလွေးမရှောင်သာလို့ဆေးကိုပေးခဲ့တာတဲ့မင်းသွားတော့ရှင်မင်းခန်းထဲမှာမင်းသွားနေဒီကိုလုံးဝမလာနဲ့ဟိုမင်းမလိုတော့ဘူးသူမထွက်လာခဲ့ရပါလေဘလို့လူလဲသူမကိုဘာဖြစ်လို့များမလိုလားနိုင်ရတာလဲသူမလေးဟင်လေးလေးဘာဖြစ်လာတာတော့ဟိုလူပေါ့မောင်မိုးတော့ကြလားဟုတ်တယ်ဒေါသကြီးတဲ့လူတယောက်ပဲလေးလေးအတိတ်အကြောင်းတွေကိုလေးလေးသိလာရင်မသိပါဘူးကွယ်လေးလေးကိုအကိုကြီးကကားနဲ့လာခေါ်ရမယ်လို့ဖုန်းဆက်တာနဲ့လေးလေးလာခေါ်ရတာပဲဖေဖေကဘာလဲပြောခဲ့တယ်လဲမပြောပါဘူးမင်းမသိပါဘူးတဲ့လေးလေးလည်းမသိမိမိအတိတ်အကြောင်းတွေတွေးပြီးတော့စိတ်ထဖောက်တာနေမှာလေးလေးရဲ့ဟုတ်တယ်တော်တော်လေးလေးလည်းထင်တယ်ဟိုလူကလည်းလေလေးလေးကိုလည်းခက်တီတီနဲ့အမွေကိစ္စအကြောင်းများလားမသိပါဘူးမသိပါဘူးကွယ်တုံတုံတို့လည်းမလူလားတယ်လို့ပဲမုန်းလိုက်တာတုံတုံတတိထာနော်ဘာလို့လဲလေလေဒီလိုလူတွေရောပေါ့လေးလေးအပြင်ကိုထွက်ပြီးပဝန်းကျင်ကိုလိလအောင်မယ်အကြောင်းဆိုရင်လည်းထွက်ပြေးလို့လွတ်အောင်ပေါ့လေးလေးထွက်သွားတာကြောင့်သူမတယောက်တည်းကြံခဲ့ပါလေမိမိကိုသွားကြည့်ဖို့ကလေခိုးလူကလာတာကိုမကြိုက်တော့မသွားတော့ပါဘူးကားလို့ပြောပါချာလေမိမိသွေးတို့နေစေတို့ရောင်းဟုတ်ကဲ့စီထူအပ်ကိုမကိန်းတာကြပါပြီ။ဟိုလူကြောင့်ဦးမိုးတင်ရင်ကြီးမင်းစင်ရောဒင်းတို့ကိုစေတနာမရှိဆုံးပါပဲ။မဟုတ်တော့မင်းုံလည်းငါမုန်းနေ။ငါ့အမေကိုဖြစ်စည်းသွားတယ်လို့မိမိခက်တာညူကငါ့မိမိဘက်ကရက်ခဲလို့ပေါ့။နေစရာစားစရာမရှိတဲ့ငါတို့သားမီးဘဝပြည့်ရမှာ။မိမိမင်းဘယ်သူလဲ။ဒါလေမိမိရဲ့သားမိုးတော့ကျေ။ဩတာတာဝတ်သားအမဲသားစိတ်သားအဲ့ဒါလားမိမိတောင်းတော့မမှတ်မိတော့လားမမှတ်ပါနဲ့တာခွေးသားမလားမိမိကိုသူအိတ်ဆေးထိုးပေးလိုက်ပါလေကားလို့မိမိနာဘသူမှအကက်မကန်နဲ့ဟုတ်ကဲ့ပါမင်းစောင့်နေရမယ်နော်ဟုတ်ကဲ့ဘသူ့ကိုမှအနာမကက်စင်နဲ့ဟုတ်ကဲ့ပါသူစိတ်တွေမောနေပါလေမိုးဝတ်တော့မင်းရောက်လာမှငါရဲ့စိတ်တွေပို့ပြီးတော့မှအနောက်ရှက်ဖြစ်လာရတယ်။ငါမိထားတဲ့အစ်တွေငါအားလုံးပြန်တရေရနေပြီ။ကုမိုးတရင်ကျမပြင်မထားခဲ့ပါနဲ့နော်။ကျမလိုက်မယ်။ငါ့ကိုစိတ်ညစ်အောင်မလုပ်နဲ့နော်။မင်းဝင်မရှုံးရင်ကောင်းမယ်ထင်တယ်စပေ။အတိတ်ကဖြစ်ရတွေကိုပြန်လဲကြားရအောင်လာမိတော့ဒေါသတွေပောက်ကွဲရပါလေ။အလကားဟာလေအမွေအထွက်မင်းလာလာလား။တွားဆက်မှာငါရဲ့စိတ်တွေကိုတောကတွေဖုံးလွှမ်းအောင်မင်းလာလို့တာပဲ။ကိုကိုမိမိရဲ့အနာမှာကျမကက်ခွင့်မရှိဘူးဆို။အေးဟုတ်တယ်။မိမိနေမကောင်းမင်းအေးအေးဆေးဆေးနေပါ။မိမိဟာတပတ်လောက်နေမကောင်းဖြစ်တယ်။အနာမကက်ပါနဲ့။ကျမကိုကိုနဲ့ဆွေးနွေးခြင်းနဲ့မင်းနဲ့ငါနဲ့ဘာမှဆွေးနွေးကြမလို့။ကျမအမွေအတွက်လာတာမဟုတ်ပါဘူးကိုကို။ဘာ?မင်းကအမွေအတွက်လာတာမဟုတ်ဘူးဆိုတော့ငါကအမွေအတွက်ဒေါသဖြစ်နေရဲ့လို့မင်းထင်နေတာလား။ငါမင်းကိုမုန်းနေ။တက်ပြစ်ခြင်းလောက်မုန်းနေ။မင်းအဖေငါအမေကိုတက်ခဲ့တာစပေးဟာကားရှိကိုထိုးဝင်တာမမေကားတိုင်းမှုဖြစ်တာမင်းရဲ့အပြစ်ကားလေးကိုအမေကခုံဝင်တာတဲ့အဲ့ဒါမင်းဖေးကြောင့်ပဲမမေခက်တာညို့လေပတ်ဝန်းကျင်မှာအရှက်တကွဲဖြစ်အောင်လှုပ်ခဲ့တာမင်းဖေးကလူရုံမှာကွာမင်းမသားနှစ်ယောက်လုံးကိုဘဝပြစ်စီခဲ့တဲ့သူကိုကိုမမေကပြောတယ်ကိုကိုတို့ကကျမအကိုပဲတဲ့မဟုတ်တော့မင်းကငါအကိုမတွန်းနိုင်ဘူးငါ့ကိုလေဘယ်တော့မှကိုကိုလိုမခွန်နဲ့ဟင်ငါနဲ့အဝေးဆုံးမှမင်းနေပါကြီးကျယ်လိုက်တာသူမအမွေတွေကိုမယူပါဘူး
အမွေတွေအတွက်မို့လားကျမအမွေတပြားနဲ့ချက်မှမယူပါဘူးမင်းထွက်သွားစမ်းတော့မတော်ဘူးဘာကွာကျမကိုကိုတို့ရှင်းပြပါစေမရှင်းနဲ့ရှင်းရမှာပဲကျမဟာအမွေလည်းတပြားတစ်ချက်မှမယူချင်ပါဘူးတိတ်ဆန်းဟွာဒီမှာမိုးတော့ငါငွေမက်တဲ့ကောင်မဟုတ်ဘူးကျမမင်းထွက်သွားကျမအမေနားမှာနေမယ်မနေရအောင်ကွာကျမနဲ့မေမေကအခုမှပြန်တွေ့တာပါမေမေကိုပြုစုဖို့တဲ့ဖေဖေကလှုပ်လိုက်တာပါဟုတ်လားဒါပေမဲ့မေမေနေမကောင်းသေးဘူးမင်းကိုတရေရမှာလည်းမဟုတ်ဘူးတပတ်လောက်ဆေးကုလိုက်မှမေမေနေကောင်းမှာကိုကိုမင်းသွားတော့နော်ကျမနဲ့မေမေကိုခွင့်မထားပါနဲ့ကိုကိုရဲ့မေမေဒီလိုအချိန်လေးရောက်မှဘာလို့များတွေ့ရတာလဲငိုချင်လာရပါလေမင်းသွားတော့လေဒေါက်တာမင်းငါ့ကိုဒေါက်တာလို့မခေါ်နဲ့ငါဆရာဝန်မဟုတ်ဘူးငါလူတက်သမားနော်နင့်ုံကတက်ပြစ်ချင်တယ်ငါနဲ့လာပြန်ပတ်တဲ့နဲ့အယောတဝင်လည်းလာမလုံးနဲ့ငယ်စဉ်တုန်းကအလွန်ကိုချစ်မြတ်နိုးခဲ့တဲ့ညီမလေးရဲ့ပါညီမလေးကိုအရင်ချစ်ခဲ့ပါတယ်အခုသူချစ်မြတ်နိုးခဲ့တဲ့ညီမလေးညီမလေးမှာအပြစ်မရှိပါဘူးကိုမိုးတင်ရင်မှပဲအပြစ်ရှိတာပါဒါညီမလေးကိုမမုန်းနဲ့နော်မေမေခက်တာပြောခဲ့ပါတယ်ညီမလေးမှာအပြစ်မရှိပါဘူးညီမလေးငိုပြီးတော့ထွက်ပြေးသွားပြီးဒေါသတွေကပေါက်ကွဲကျင်လာပါတယ်ဆရာလေးဒေါလေးခက်တာနိုးနေပါပြီတမီရောတဲ့မဝက်တုံကိုအမြင်ကကမိမိနဲ့မတွေ့စေပါဘူးအမွေကြောင့်ပဲဦးမိုးတရင်ကတမီကိုလှုပ်လိုက်တာပဲဖြစ်မှာပါငယ်စဉ်လေးလေးကသူ့ကိုကျွေးမွေးဆောင်လျှောက်တဲ့မိမိမပြည့်ရပါဘူးမဝက်တုံရောက်လာပြီဆိုတော့မိမိအနာကသူ့ထွက်သွားခြင်းမိပါတယ်ဆရာလေးလိုက်ကြည့်ပါဦးမိမိကိုတော့သူဘလုံးနင်းနေမှလည်းမပြည့်ရနိုင်။အေးငါသွားကြည့်လိုက်မယ်။မမေးစီကိုသူ့ရောက်တော့မမေးကထိုင်နေပြီ။မမေးမမေးစီကိုထိမ့်ပါဗျာ။ဘာဖြစ်လို့စေတော့ကရောက်စားလေးတွင်းနေတာလဲ။သမီးလေးရောမင်းညီမလေးလေ။မမေးအနားယူပါဦး။မိုးတောက်ကျင်။ယာညီမလေးကမမုန်းနဲ့နော်။ဒါမမုန်းဘူးမလား။မမေးသိပါတယ်။ဒါမုန်းနေတာကိုမိုးတရင်ကမင်းမေကိုပါတေရင်းနဲ့ပို့ခဲ့တာလေသမီးလေးမှပြင်မရှိပါဘူးကွယ်သမီးလေးကဘာပြင်းမှလည်းကျူးမလွန်ခဲ့ပါဘူးမိမိအဲ့အရာမတွေးပါနဲ့တာတောင်းမှမှလေမိမိကစိတ်ကြည့်ခဲ့လို့မရတဲ့ဝေဒနာရှင်လေညီမလေးကမမုန်းပါဘူးလို့မိမိကိုပြောစမ်းမှသားရဲ့မမုန်းပါဘူးမိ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 စိတ်ချမ်းသာအောင်သူပြောလိုက်ပါတယ်သမီးလေးရောမင်းညီမလေးရောရှိပါတယ်မိမိအေးသွားခေါ်စမ်းပါကားလို့ခေါ်ခိုင်းလိုက်ပါမယ်တာမင်းကိုယ်တိုင်သွားခေါ်ခဲ့ပါမိုးဝတ်တုံကိုသူလုံးဝပတ်သက်လို့ခြင်းမရှိပါဘူးမိမိလေးစိတ်တွေကိုထိ ंछ ုပ်ထားတယ်အရင်ကလိုလွတ်မထားရဘူးမိမိသမီးလေးကြောက်သွားမှဆိုလို့သွားခေါ်နော်ညီမလေးကိုမင်းချစ်တယ်မို့လားမိမိမိုးဝတ်တုံမိမိနားရောက်လိုက်အတိတ်ကိုလုံးဝမတွေးပါနဲ့အေးပါကွယ်တွေးတာနဲ့မိမိရဲ့စိတ်တွေနောက်ကြည့်သွားလိမ့်မယ်ဒါသွားခေါ်ပေးမယ်နော်မိုးဝတ်တုံရဲ့အနာကိုသွားဖို့ခြေလန်းတွေတွန့်ဆုံနေပါလေစိတ်ယောဂဝေဒနာခံစားနေရတဲ့မိမိကိုစိတ်ချမ်းသာစေခြင်းလို့ပါ။ဟောရင်ဘယ်လဲကွမိုးဝတ်တုံစီဒူမာလေးငုံနေတယ်။ဘာဖြစ်လို့လဲဆိုတော့မေးလို့မရဘူး။မိုးဝတ်တုံဒူမဟာမျက်ရည်တွေပြည့်နေတဲ့မျက်ဝန်းနဲ့လှဲ့ကြည့်လာပါလေ။မင်းငုံမနေနဲ့မိမိခေါ်နေရင်မင်းမျက်ရည်တုတ်ပြလိုက်။မိမိခေါ်နေရင်ဟုတ်လားကိုကော။ဟုတ်တယ်။မင်းအလှပြင်လိုက်ပါသူမအလှပြင်းနေပါလေမိမိအနားမှာသူမနေခွင့်မရမှာဆိုရင်လို့ကိုကိုကျမရဲ့ကိုကိုပဲညီကမောင်နှမမှမရှိတာမိမိချင်းပဲသူမကိုကိုကိုတန်ရုံးစင်တွင်မိပါလေခေတော်မေကိုကိုမင်းကောင်းမခုံနဲ့ခုံမေဟာရှင်ကကျမကိုကိုပဲမင်းကိုမဟုတ်ဘူးဘာမှလည်းမဆိုင်ဘူးမင်းဘလို့မှခေါ်ကြမလို့မဟုတ်တော့သူတင်းနေမှမှနဲ့တားစီပြစ်လိုက်ပါလေမမေကိုခွင့်လို့ပါတမီးရဲ့မမေးစိတ်တွေတခါတလေလွတ်သွားတတ်တယ်။မမေးစိတ်ချမ်းသာတယ်လို့နေပါ။တမီးကမမေးပြောနေတမီးလည်းပြောပါတယ်။ဒါဒီညီမလေးကတားငယ်တော့အရင်ချစ်ခဲ့တာလေ။မမေးစကားမျိုးကိုနားမထောင်ဘဲနဲ့ထွက်သွားခြင်းမိပါတယ်။မမေးခက်တာညီမလေးကိုအမြန်မွေးပေးပါလို့ဒါမကြခဏပြောခဲ့တာမလား။ညီမလေးကိုလက်ထပ်ပါနော်။ဗျာ။မမေးကကျမကြီးမကောင်းတော့ဘူး။မိမိစကားတွေကိုတာနားထောင်ပါကွယ်မိမိအနားကနေသူထွက်လာခဲ့ပါတယ်မဖြစ်နိုင်ပါဘူး
မဝတ်တုံကိုသူလက်ထက်လိုက်ရင်အိမ်တော်ကြီးဘယ်တော့မှအဆင်ပြေလာမှာမဟုတ်ပါဘူးတောကတွေခံစားရမယ်လက်မခံနိုင်ပါဘူးဒါပေမဲ့မင်းဟာဦးမိုးတင်ရဲ့သမီးပဲငါအမေကိုတင်ရင်းပို့ခဲ့တယ်လို့အဲ့ဒီမိမကျွန်တော်ကားထဲဝင်လို့တာပါကားပိုင်ရှင်ကပြောနေတဲ့စကားတွေကြားရအောင်လာမိပါတယ်သူမေးလို့မရပါဘူးမိမိနဲ့ပတ်သက်ခဲ့တာတွေသူ့ရဲ့မျက်ဝန်းတွေမြင်ရောင်နေမိပါတယ်ရှင်းလွန်းတာမဇ္ဇပေကိုလည်းရှင်းမြူးဆွဲတာမဇ္ဇပေကကျမနဲ့ညီမလိုနေလာခဲ့တာကျမလုံးဝမမထုတ်ရဘူးရှင်းမဲစင်းသွားအေးငါစင်းရမယ်ဆိုတော့ငါသမီးကိုငါခေါ်သွားမယ်မင်းစီမှာမထားခဲ့ဘူးခေါ်မသွားပါနဲ့ကျမတောင်းပန်ပါတယ်သမီးလေးကိုထားခဲ့ပါမထားခဲ့နိုင်ဘူးငါ့ကိုမင်းပြစ်မှာတော့ငါလည်းပြစ်ရမှာပေါ့မိမိဟာအဲ့ဒီတည်းကစိတ်ကမမှန်တော့ပါဘူးအမေတေဆုံးသွားချိန်မှာဝေဒနာတွေကပိုဆိုးသွားခဲ့ပါတယ်ဒါညီမလေးကိုလက်ထက်ရမယ်သူစောက်တီးရမရတော့ပါဘူးလက်စားချေရမလားအမိအစားမဝတ်တုံကိုစိတ်တော်ခါတွေရအောင်လုပ်ရမလားကျမလက်ထက်ပါရှင်ကျမပြပြမထားခဲ့ပါနဲ့သူဇကနေထားရမိပါတယ်မဝတ်တုံကိုလက်ထက်မယ်ဦးမိုးတရင်ကိုလက်တော့မြင်မယ်ကိုချင်းစာတရားတွေထားတတ်အောင်ပါညီမလေးတစ်ချိန်တုန်းကသူအလုံးမင်းချစ်ခဲ့တဲ့ညီမလေးသူ့စိတ်ထင်ပါမုန်းတီးနေပါလေ။ဒါလေဘာမှအမငင်နေနော်။မိမိခက်တာရှိသားပဲကွ။ကိုမိုးတေးရင်ရှင်းကြောင့်ဒီလိုဖြစ်ရတာ။ရှင်ကလူရုပ်မှာ။မိမိခက်တာကသူ့ကိုအာပေနှင်းတင်ကစောင့်ရှောက်ခဲ့ပါလေ။ဒါအရင်တယောက်လိုစောင့်ရှောက်ခဲ့ပြီးပတ်ဝန်းကျင်နဲ့ကင်းအောင်နေပြီးတော့မိမိခက်တာပြောတတ်တာကပတ်ဝန်းကျင်ကဘာလို့အိမ်တော်ကြီးပြိုကွယ်လဲမင်းရင်ဘလို့ဖြေရမလဲတဲ့။ဒါညမလေးကိုလက်ထက်ပါလေ။ဒီစကားတွေကသူနှလုံးသားတွေကိုနာကျင်စွာထိုးနှက်နေပါလေမိမိစကားတွေကိုလည်းမပေရှားလို့ပါဘူးမဟုတ်တော့မင်းငါ့ကိုလက်ထိုင်မိမိစိတ်တော့ကတွေခံစားရမှာဒါအတိတ်ကအကြောင်းတွေကိုမေးလိုက်ပါနော်ညီမလေးပေါ်မှာစောင့်ရှောက်ပေးပါကွယ်မဟုတ်တော့ကိုသားလုံးဝမစောင့်ရှောက်နိုင်ပါဘူးမချစ်နိုင်တော့မမေဦးမိုးတရင်လူရက်တွေကိုသားဘယ်တော့မှမမေ့နိုင်ဘူးသူအိတ်လို့မရပါဘူးအရက်ထိုင်တောက်နေမိတယ်မူးကျင်နေမိကျင်နေအမေကျွန်တော်ဘာလို့ရမလဲပြောစမ်းပါအမေအတွက်မိုးဝတ်တော့ဒါလက်စားချေပေးရမလားဇီယာလေးကာလူဇီယာလေးများနေပြီနော်ငါမူးကျင်နေကွာအရာအလုံးမိကျင်နေမင်းသိလားကာလူဒါအကွက်ပဲကွာမိုးဝတ်တော့လက်ထက်လိုက်ပြီဦးမိုးတရင်လက်စားချေလို့ရတယ်ကာလူကိုကြည့်မိပါတယ်သူနဲ့တက်တူရွေတူကြီးပြင်းလာခဲ့ကြတဲ့မိဘမေတွေကာလူးနဲ့တက်တာကဉာဏ်ပညာထုံထိုင်ပြီးသူကတော့ကံကောင်းပါလေဒါမိမိသားပါကွယ်စပယ်နဲ့မိမိကညီမလိုပဲနေလာတာသူဘာမှပြန်ပြီးတော့မတွေးကျင်တော့ပါဘူးဆရာလေးခံစားရတာတွေကာလူးတို့အမြင်မဲ့ဟာဦးမိုးတင်ရင်မတရားဘူးဆရာလေးမေသေးခဲ့ရတာဦးမိုးတင်ရင်ကြောင့်ပါဟုတ်တယ်ကာလူးမင်းပြောတာမှန်တယ်ငါမိုးဝတ်တုံလက်ထက်မယ်ခမားကြီးသမီးစိတ်တော်ကတွေအကြီးအကျယ်ရောက်စီရမယ်ကျုပ်မရောမိမိခက်တာညရောစိတ်တော်ကတွေရောက်ခမားလှုပ်ခဲ့တာခမားကြီးလောဘတက်ပြီးအမွေပစ္စည်းတွေကြောင့်သမီးကိုလွတ်လိုက်ကြမယ်မို့လားကာလူငါလက်ခံမယ်အဲ့ဒီကလေးမလေးကိုငါယူမယ်ဆရာလေးများနေပြီနော်ဘဝကိုဘာလို့အရှုံးမပေးနေရတာလဲဆရာလေးရေအနိုင်ယူလိုက်စမ်းပါဗျကာလူငါအမြဲတမ်းစိတ်တော်ကတွေအခက်ခဲတွေနဲ့ရင်ဆိုင်ရတာနာဘောကတျှောက်လုံးမလိုမကြမှုရင်ရှင်ဆိုင်ခဲ့ရတာအခုကိစ္စတော့ဆရာလေးအနိုင်ယူလိုက်ပါမိုးဝတ်တုံဆရာလေးလက်ထက်ပါအေးကောင်းပြီဦးမိုးတင်ရဲ့စိတ်တွေကိုအနောက်ရှက်ပြောင်းတောကတွေခံစားရအောင်လှုပ်ပြလိုက်ပါဒါမှဘဝတျှောက်လုံးဆရာလေးမကြေနပ်တာတွေပြေပြောက်သွားမှာပါအမွေကြီးကိုလိုချင်လို့ဦးမိုးတင်ရဲ့အကွက်ဖန်တာပဲကလူလေကြီးပဲမနေ့ပြန်လက်ထက်ဖို့ကိစ္စပြောနိုင်ဆရာလေးလက်ခံလိုက်ပေါ့အေးပြောစရတော့အိပ်ပါတော့ဆရာလေးရဲ့ချက်မတော့ပါနဲ့တော့အမေစကားတွေကိုသူနားထောင်ရမှာပါအိပ်ရပေါ်မှာပက်လက်အနေထားနဲ့အော်ဟစ်နေမိပြီးမိုးဝတ်တုံကတော့သူအော်ဟစ်နေတဲ့အခန်းမှာရှက်နေပါတယ်သူကျမကိုဘာလို့မုန်းတာလဲအမွေလူမှစိုးတို့လားမလူပါဘူးကျမတရီကအရင်ချမ်းသာတာပဲသူအော်ဟစ်နေတယ်ဒုက္ခပါပဲအရက်တွေမုန်းနေရလားလေးလေးစီကိုပြေးလာခဲ့ပါတယ်လေးလေးဒီလေဟိုမှာကိုကိုဘာဖြစ်နေလဲမသိဘူးတွားကြည့်ပေးပါဦး
လီလီမှလိုက်လာပြီးအခန်းလေးကိုဝင်ကြည့်ပါလေ။မောင်ရင်မောင်ရင်လီလီ तू ဘာဖြစ်တာလဲဟင်။တခုမှဖြစ်ပြီလားမသိဘူး။အရက်တွေအလုံးကျော်တောက်ထားလို့ပါကွယ်။ဘာမှမဖြစ်ပါဘူး။ तू မစိတ်ဖြင့်ပူနေမိပါလေ။အရက်တွေအလုံးကျော်တောက်ပြီးတခုခုမှဖြစ်နေမလား။သမီးကိုကဈေးကူတမှုတခုမှလူတည်မှုဖြစ်သွားပြီတည်း။စိတ်ထဲကြာနေတာ။လောကကြီးကိုလည်းအဆက်တွေဖြစ်ထားတယ်လေ။ကိုကိုဘူးပေါက်ကိုကြားပြီးတဲ့ကစိတ်မကောင်းဖြစ်ရပါလေမိမိဟာကျမ်းမာရဲ့အရင်ကိုချိုးတဲ့နေပြီတမီမိမိစိတ်တွေတခါတလေတတိယောင်လေ့ကျင်နေမိမိရဲ့မိမိသိပါတယ်ဒါကြောင့်တောက်စိတ်တက်တီပြန်တက်ကြွပြီးပျော်ရွှင်လောင်းတမီဖန်နေပြပါနော်သူကတမီကိုမုန်းနေတာပါဘာကြောင့်လဲဖီဖီကမိမိကိုပြစ်ခွာသွားခဲ့လို့လားကိုကိုကိုတမီလက်ထက်ပါတီးခံပါမိမိပိုင်ဆိုင်တဲ့စီးစဉ်ဥစ္စာတွေကိုတောင်းတဲ့တမီတို့အတူတူထင်းထင်းဆောင်းလျှောက်ပေါ့လေးလေးမိမိကကျမနဲ့ကိုကိုလက်ထက်ပြီးမားတဲ့တုံတုံဖြစ်ပါမလားကွဘာဖြစ်လို့လဲလေးလေးမောင်မိုးတော့ကြီးကတမီးလေးကိုမုန်းနေတော့မိမိစန္ဒာတွေကိုလက်ရောဖို့ပဲအထီးကပါလေးလေးရဲ့ဒူမာလေးကနှုတ်ဖက်ပြီးတော့ပြူစင်ရိုးသားတယ်လောကရန်ဒီကိုခံနိုင်ရည်ရှိပါမလားတုံတုံအတက်နေဆုံးကြိုးစားတိဆောက်ပါမယ်လေးလေးဒူမာလေးကမောင်မိုးတော့ကြီးပေါ်မှာတန်ရုံးစင်တွင်နေပြီလားကွဟုတ်မောင်မိုးတော့ကြီးကဒူမာလေးပေါ်မှာတင်းမာနေသလားလို့သူ့ရဲ့အမွေတွေကိုလာလို့မယ်လို့ထင်နေလားပဲအဲ့ဒါမဟုတ်တဲ့အကြောင်းကျွန်မတက်တည်ပြရမယ်လေလေးလေးကတော့ပြန်ကျင်ပြီကွဒူမာလေးအမေကိုရန်ကုန်ခေါ်သွားနိုင်လေကောင်းသားကိုကလက်ခံမှာမဟုတ်ဘူးလေးလေးဒူမာလေးစိတ်တော့ကတွေခံစားရမှာမလို့လားဘူးလေးလေးရေတုံတုံကတော့ကိုကပေါ်မှာတန်ရုံးစင်တွင်နေပြီအေးလေးလေးတော့ဘာမှမပြောလို့ဘူးတုံတုံလေးလေးယောဂါလည်းတိတ်မတက်တာလောက်လေးလေးပြန်ချင်းပြန်လေးဒူမာလေးကိုစိတ်မချလို့ပေါ့လေးလေးရဲ့ဒူမာလေးဟာအမြဲတမ်းချင်းမွေးမိမလောင်လက်မွေးမိမလောင်နေလာရတာအကိုကြီးကဘာတွေလုပ်နေလဲမသိပါဘူးလေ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 းယောဂါကိုပေါ့ရန်ကုန်ပြန်မလာမပြန်နေပါဘူးကွယ်ဒူမာလေးအခြေကျမှမပြန်မယ်လေးလေးဒုက္ခရောက်မှာပေါ့ရောက်ပါစေတော့လေရောက်ပါစေတော့ဒေရီယာမိမိအနာကိုကျမကိုရှိစေခြင်းလို့ပါမြိုင်ဒီလောင်လွတ်လိုက်ကြတဲ့ဒေလီသိပါတယ်ဒူမာလေးအမေစီကိုလွတ်တယ်ဆိုတာပေါ့ကျမကိုကိုနဲ့လက်ထပ်ဖို့ဆုံးဖြတ်လိုက်ပြီလေလေအေးပေါ့လေဒူမာလေးရဲ့သဘောဆန္ဒတိုင်းပါပဲလီလီပါမှမတားစီပါဘူးကျမလီလီတွေ့ကတော့စိတ်ပူတယ်လို့ပဲဒီမှာလီလီဆက်နေဖို့တဲ့အသိတော်ထင်နေနော်အေးကွယ်ပျောက်နေတာကြာပြီဖြစ်တဲ့ဒီယောကအရေးပက်ပြီးတော့ပြန်ထနေလီလီကလည်းစိတ်ပြတ်လိုက်တာတုံတုံတွေကတော့စိတ်မကောင်းမဖြစ်ပါနဲ့အရာရာမြစ်တာနဲ့ပဲတုံတုံအနိုင်ယူခြင်းနဲ့လီလီကျမကိုဒါလို့ဆောင်းလျှောက်ပေးနေရတယ်ပဲကျေးဇူးတင်ပါတယ်အေးဒူမာလေးကိုလီလီဘယ်လောက်ချစ်တယ်ဆိုတာဒူမာလေးအသိဆုံးပဲနော်မမလေးဟင်ကိုကလို့ဒိုလီခက်တာညိုခေါ်နေလို့ပါမိမိကနိုးပြီလားဟုတ်ကဲ့ကျမခုပဲလာခဲ့ပါမယ်မိမိတတိချပါနော်စိတ်ညစ်စရာတွေလည်းဘာမှမပြောပါနဲ့သူမရောက်လာတိုင်းမှာသူမရဲ့အမေကအတွေးတွေနဲ့ချေကထထဖောက်နေပြန်ပါလေကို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 ညကများသွားနေတော့ကောင်းနေကကိတ်နေပြီးအိယာဘောကလူလေးထမျက်နှာတွေပေါ်ပြင်ဆင်နေမိပါလေကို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 မမေမမေလေးဖောက်နေပြီဘာလာပါကိုကိုမမေလာကြည့်ပေးပါမမေဘာဖြစ်တာလဲမင်းဘာတွေတော့ပြောရလဲဒါတွေနောက်မှမေးပါကိုကိုရေအခုမမေလာကြည့်ပါအောင်မိမိကကြောင်နေပါလေစိတ်ဝိညာဉ်တခုခုခံစားရရင်တတိမိကျင်တယ်လို့ဘေးမှာမိမိရဲ့လက်ဝဲရတနာတွေနဲ့မင်းတောင်းထားလားမဟုတ်ပါဘူးမိမိကခေါ်ပြီးတော့ပြီးတာပါရှင်မယုံရင်လေကိုကားလို့မေးကြည့်ပါမိမိကိုစေထိုးပေးပြီးအနားယူနေအောင်စူးစမ်းရပါလေမင်းမိမိကိုအနောက်ရှင်မပြီးပါနဲ့မိမိနောက်မင်းမကက်ပါနဲ့မိမိခေါ်လို့ပါမင်းစိတ်နှောင့်ယှက်ဖြစ်ကြတယ်ဘာတွေသွားပြောသေးလဲမပြောပါဘူးမိမိကခေါ်ပြီးတော့လက်ဝဲရည်နာတွေပြီးတာကျမဖေဖေအကြောင်းပြောလိုက်လို့ကိုကိုဒီရည်နာတွေကိုတော့မလို့ခြင်းမအောင်ကိုကိုလက်ခံပြီးတော့တင်းထားပြီနော်မယူပါဘူးဒီမင်းကလေးဟာသူမကိုအမွေကိစ္စနဲ့မုန်းနေတယ်လို့ထင်ပါတယ်မဟုတ်ပါဘူးကာလူပြောသလိုဒီမင်းကလေးကိုလက်ထက်လိုက်ရမလားတုံတုံမင်းဖေကိုငါအရင်မုန်းနေဆိုတော့မင်းမသိဘူးလားတုံတုံပညာရှင်နေစေရမယ်စစ်တော့ကလည်းအမြဲတမ်းခံစားစီရမယ်ကိုကိုကျမမမေစီကအပြည့်စင်းမှမလို့ခြင်းမအောင်တက်နိုင်မမေအတွက်ပဲပြီးဆက်ခြင်းပါလေမ
မင်းသွားတော့ကျမဒီပစ္စည်းတွေကိုလက်မခံမရနိုင်နဲ့မင်းထွက်သွားစမ်းကွာသူအော်ဟင်းမိပါတယ်မမေကအိတ်ဆေးထိုးပေးထားလို့အိပ်ပျော်နေပါတယ်မမေတောက်တုံတုံနဲ့လက်ထပ်မပေးပါနဲ့ဒီမင်းကလေးကိုတာမချစ်ဘူးဒါမမေနားနေခွင့်မသွားနဲ့နော်မမေခက်တာနဲ့ဒါဘဝတူတွေပါမမေမှာအကူစရာဒါပဲရှိတယ်မမေရဲ့မမေပိုင်ဆိုင်သမျှစီစဉ်ဥစ္စာတွေအားလုံးဒါပဲရမှာပါဒါအမွေမမက်ပါမမေမမေကိုဆောင်းရှောက်ခွင့်ရရင်ကျင်းနေပါပြီဒါရေမမေဟာသူ့ကိုအလွန်မင်းချစ်မြတ်နိုးခဲ့ပါလေစိတ်ထိခိုက်ကြေကွေးစရာတွေ့ရင်သတိလေးကစိတ်ဝိညာဉ်ပြန်ထားတဲ့ပြီသူကကုသစေဆောင်းထားရပါလေမမေကိုတက်ဆိုင်ရာသမားတော်ကြီးတွေနဲ့ပြတာပြီမဲ့နောက်ပိုင်းအိမ်ထဲမှာပဲနေပြီးအပြင်ကိုလည်းတိတ်မထွက်သူဟာစိတ်တွေရှုပ်ထွေးသွားရပါလေဘာတွေလဲအတိမိတ်နေတဲ့မမေကိုငေးဆိုင်ကြည့်နေမိပါတယ်မမေတတိယလာပြီလားယင်မမေရဲ့မမေရဲ့လက်တွေကိုသူစုပ်ကင်ထားမိပါတယ်မမေတောက်မှတ်မိရဲ့လားယင်ဒါလေမမေရဲ့ဒါမှတ်မိတာပေါ့ဟုတ်ပါတယ်မင်းမမေရဲ့ဒါလေးပါဒါမမေကိုဒါချစ်တယ်မို့လားဟုတ်ကဲ့ချစ်ပါတယ်မမေဒါနဲ့သမီးကိုမမေလက်ချက်ပေးမယ်ဒါလက်ခံတော့မြမလေးကိုဆောင်းရှောင်းတော့မမေကိုစိတ်နှောင့်ရှက်ဖြစ်အောင်သူမလုပ်ချင်ပါဘူး။ဒါရောမမေရဲ့သမီးလေးရောမင်းညီမလေးလေး။ဟုတ်ကဲ့ရှိပါတယ်မမေ။ရတနာတွေမမေပြတာသမီးလေးရတဲ့နေ။ဒါအတီချန်ကြီးနဲ့တခြားလုပ်ငန်းတွေကိုယူဖို့။မမေဒါဘာမှမလို့ချင်ပါဘူး။ညီမလေးနဲ့လက်ထပ်ပြီးမမေပြစီတွေကိုဆောင်းရှောက်လေးကွယ်။ဦးမိုးတင်ရဲ့သမီးဖြစ်နေတဲ့အတွက်ဒါလက်ထပ်မှာပါ။အတီကြပါပဲမမေ။အန်သွားတွေကိုတင်းချက်အောင်ဖြိတ်ခိုက်ထားပြီးဒေါသတွေဟာပေါက်ကွဲချင်နေပါလေမိုးဝက်တုံးကိုမုန်းနေမိမိအတွက်လက်စားချင်မယ်ကာလူပြောတာအမှန်ပဲမိမိရဲ့ကျမ်းမာရဲ့ချင်တွေကိုမိမိသိပါတယ်ကွယ်ဒါကြောင့်မနဲ့ပြန်သားနဲ့တမီးတို့လက်တက်ခွဲကျင်းပါချင်တယ်ကောင်းပါတယ်မိမိအရေးကြီးတာမိမိစိတ်ချမ်းသာဖို့ပါဒါအခုတလောမိမိတတိလစ်တာစိတ်နေတယ်ဟုတ်တယ်မိမိတတိထားပါဦးမိမိရဲ့စိတ်တွေကိုလည်းထိန်းချုပ်ပါဝေဒနာတွေကိုလည်းမခံစားသေးခြင်းမိမိကတော့အသက်ရှင်မှာမဟုတ်တော့ပါဘူးတားရဲ့မင်းရဲ့ညီမလေးကိုတော့ဆောင်းလျှောက်ပါတားအောင်မိမိရှုံးကြည့်တယ်တားဟာတည်ကြည်ပြီးအစွမ်းစားရှိတဲ့ယောက်ျားတစ်ယောက်ပါမိမိကိုကြည်ရတာပျော်ရွှင်ချမ်းမြေ့မှုမရှိပါဘူးယောဂဝိရဏတွေခံစားနေရပြီးအခုတလောပူဆိုးနေပါလေတမီးလေးရောမိမိမနောက်လေပေါင်းများမိမိဖြစ်စေချင်တာရောတားဖြစ်အောင်ဆွမ်းဆောင်ပေးပါမယ်ဒါဆိုရင်တော့မနေ့ပြန်လက်ထပ်ပွဲကိုကျင်းပါမယ်တားဒီမှာရှိတဲ့လူတွေနဲ့ပဲကျင်းပါမယ်။မိမိရဲ့သူတို့သမီးဝတ်ဆောင်ဝေးရမယ်။ဟုတ်ကဲ့မိမိတဘောပါပဲ။သမီးကိုတော့ပြော။ကျက်သားတို့ကာလူတို့နဲ့စီစဉ်တော့တာ။ဟုတ်ကဲ့မိမိ။မဝတ်တော့မတက်နိုင်တော့ပါဘူး။မင်းဟာငါ့ကွက်ထဲကိုဝင်လာခဲ့တာ။သူမိမိစီကထွက်လာခဲ့ပါတယ်။မဝတ်တော့ကိုကိုအနောက်ပြန်မင်းနဲ့ငါလက်ထက်မယ်။ရှင်။အဲ့ဒါမိမိရဲ့ဆန္ဒပဲ။သူထွက်တော့ပါတယ်။လက်ထက်ဘက်တစ်ခုကိုသမီးသားရေတော့ပြောသွားခဲ့တာမိမိအတိဝင်လာပြီလားသူမသွားတွေ့ရမှာကြောက်နေပါလေလက်ထပွဲကိုလက်ခံလိုက်တဲ့လက်ထပွဲကိုလက်ခံလိုက်တဲ့သဘောတက်ရောက်နေပါလေကိုကိုမှအလေးနဲ့မရှိဘူးဆိုတာသူသိနေပြီအဲ့လိုလည်းမရဖေဖေစီလည်းအကြောင်းကြားလို့မဖြစ်မိခင်ကိုရင်ကအဖေကိုမုန်းနေတာလေလေမနေ့ပြန်မင်္ဂလာပွဲကိုလေကျမနဲ့ကိုကိုကျင်းပါရမယ်တဲ့ဘာမင်းရဲ့တတိစီရောအကြောင်းမကြဘူးလားဘာကြောင့်များချက်ချင်းလက်ထက်မှာတော့မမေနေမကောင်းလို့ထင်တယ်ဘာပဲဖြစ်ဖြစ်လေသူတို့ဒီလိုတော့မလုပ်သင့်ပါဘူးလေလေဘာမှမပြောပါနဲ့နော်သူတို့စီစဉ်ခြင်းတို့စီစဉ်ပါလေမမေကတော့တုံ့အတွက်လက်ဝဲယတနာတွေပေးပါလေအေးတုံ့မယူခဲ့ပါဘူးအမွေကြောင့်မမေနာလာတယ်ဆိုတာမထင်စေချင်လို့တုံတုံမောင်မိုးတော်ကြီးကတမီးကိုချစ်မှာတော့မဟုတ်ဘူးနော်လေလေတို့ပြန်ရအောင်ဒီမလေးဒုက္ခရောက်မှာလေးလေးမကြည့်ရဘူးမိမိကိုထားခဲ့ပြီးတုံတုံဘဲမှမသွားဘူးနော်လေးလေးနော်လက်ထက်ဘွဲကပေါ့ပြက်ပြက်နဲ့တန်မိုးမထားတဲ့လက်ထက်ဘွဲနော်တုံတုံကျင်းနေစွာပဲလက်ခံပါလေလေးလေးရေသူမကိုကိုကိုချစ်ပါလေမျက်နှိုးပါလေဖူးစာရေးဆက်ပေးလာတော့မသိပါဘူးမောင်မူတော့ကြီးကလည်းအမွေကိစ္စတွေကြောင့်ဒီမလေးနဲ့လက်ထက်ဘွဲသဘောတူတာပဲမိမိရဲ့ဆန္ဒမှာလေးလေးရေကျွန်မလက်ခံပါလေလေလေကတော့စိတ်ပူလာပဲကွယ်။ကျမရင်ဆိုင်နေမှလေလေ
အေးဒီမှာလေးစိတ်တော့ကတွေရောက်တော့မယ်ဆိုတာလေးလေးမြင်အောင်နေတယ်လေးလေးရန်ကုန်ပြန်ရင်ပြန်ပါနော်လေးလေးကျမရဒီမှာမနေတဲ့တော့ဘူးမပြန်ပါဘူးဒီမှာလေးရဲ့နာမှာနေမှာပေါ့ကျမရရှိသေးတယ်လေရပါတယ်ဝဲရပါတယ်လေးလေးဒယ်ရီစီတော့အကြောင်းမကြားပါနဲ့နော်ဖေဖေးနာမည်ကြားတာနဲ့မိမိဒေါသဖြစ်ပြီးတော့အတိတ်ကိုမေ့သွားတာအေးပါဒီမှာလေးရဲ့လက်ထက်ဝဲကတော့ပြင်းစရာအကောင်းဆုံးပဲကွယ်ပြင်းစရာအကောင်းဆုံးပဲမနေ့မိုးလေးနေ့ခါမှာမိမိကသူမကိုတွေ့ဖို့ခေါ်ပါတယ်။သမီးသမီးအလှပါတွေပြင်ရမယ်နော်။ဒီနေ့သမီးရဲ့လက်ထပ်ပွဲလေးကိုကသမီးကိုပြောပါတယ်မိမိ။သမီးလက်ခံနေမို့လား။ဟုတ်ကဲ့။အေးဒီနေ့9နိုင်မှာတားနဲ့သမီးကိုမိမိကိုယ်တိုင်လက်ထပ်ပြင်မယ်။သူမရင်တွေခုန်နေပါတယ်။ကိုကိုရောလား။ကိုကိုအကြောင်းတွေကိုအမြဲတမ်းစဉ်းစားမိပါတယ်။သမီးမိမိငငယ်ရောက်ဝတ်တဲ့သူတို့သမီးဝတ်ဆောင်သမီးဝတ်ရမယ်။စင်ရွေလေးညွတ်နေအောင်ဝေးရမယ်နော်မမေတမီးမှာဝတ်စုံနေရှိပါလေ။ဟိုမမေလက်ထက်တော့တမီးရယ်ပဲလေတော်မှာပါဝတ်ကြည့်စမ်းပါ။အင်း။ဘာဖြစ်လို့လဲတမီး။မမေရဲ့အတိတ်တွေကိုသတိမရစေချင်လို့မမေအတိတ်တွေကိုမေ့ပြစ်လိုက်ပါတော့နော်။မေ့ထားပါလေ။ဒီအကြောင်းတွေကိုမတွေးတော့ပါဘူး။တမီးလေးလည်းစိတ်ချမ်းသာပါစေ။မမေချစ်တဲ့တမီးလေးပါဦးကွယ်နော်။မိမိကဇိုတင်ဝင်ခိုင်းနေတဲ့အခါမှာသူမစိတ်ပြည့်စွာနဲ့လက်ခံလိုက်ရပါတယ်။သူတို့သမီးဝတ်စုံကိုဝေ့ပြီးတော့မိမိတီဗီမှာပဲလက်ထည့်ခဲ့တာတဲ့။တကစိတ်သဘောထားပြေးသွားပြီးတော့ထက်မြက်တို့သူတို့သာထွက်လာပါတယ်။ကဲသမီးနဲ့သာဒီနေ့ကစပြီးတော့အကျဉ်လင်မယားဖြစ်ပြီးမင်္ဂလာဆုံးကိုဖျက်မှာကက်ဘာလို့ဒီလဲကွဒေါ်ခတ္တညူကတားနဲ့သမီးကိုယူကလက်ထည့်ပေးပါတယ်။ဟဲ့ကားလို့မင်္ဂလာဖလားလေးကရေစင်ဖြန်းတက်တာကခယူတင်းကုန်မဟုတ်ကဲလက်ထက်မင်္ဂလာပွဲလေးစပြီကွယ်ဒေါ်ကတညူကလက်ထက်ပွဲပြီးဆုံးသွားတာကြောင့်ဝမ်းသာနေပါလေဒါတမီးလေးကိုမင်းလက်ထက်အပ်လိုက်ပြီနော်မင်းဆောင်းလျှောက်ပေးပါဟုတ်ကဲ့စိတ်ချပါမမီးဒီလင်ဒီမယာအိုအောင်မင်းအောင်ပေါင်းရပါစေကွယ်ပြီးတဲ့ဆုနဲ့ပြေးပါစေမမီးသူမကဆူတောင်းနေပြီမေကိုကိုကငြင်းသက်နေပါလေမိမိလက်ထက်ပြီးတော့သူမရဲ့လက်လေးကိုပြည့်ရော့စွာစုပ်ကင်လိုပါမိမိကြောင့်ပဲသူမကိုမလေးမရှောင်တာလက်ထက်လိုက်တာလားသူမကတော့ကိုကိုကိုချစ်ပါတယ်မင်္ဂလာအိတ်ခန်းလေးကိုမိမိကိုယ်တိုင်လိုက်ပုံမယ်နော်မိမိတို့ဇနီးမောင်နှံအိတ်ဆက်ခဲ့တဲ့အခန်းမှာနှစ်ယောက်၏ရှီဟောင်းကရင်ကြီးအိယာကင်းလေးကဒီတိုင်းပဲဖြစ်နေပြီးတော့ကိုတင်ရန်ကိုတရေရမိပါတယ်အထိတ်ကိုတရေရလာပြီးတော့မိမိလက်ထက်တုံးကလေးဒီအရွယ်အတိတ်ကနာကြီးစာအကြောင်းတွေကခေါင်းလေးကိုပြန်ရောက်လို့လာခဲ့ပြန်ပါလေ။စပေးကမိမိထက်ကိုငယ်ပေမဲ့အိမ်တော်အစိုးကြီးကြခဲ့ပြီးတားလိတောင်အရွယ်ရောက်နေခဲ့တာပါ။အတိတ်ဒီကိုတွေးမိကဒေါ်ခတ္တညိုရှင်နဲ့မှတလက်လက်ဖြစ်လာခဲ့ရပြီးဒေါ်သာရင်းနဲ့ပေါက်ကွေလာရပါတယ်။မိမိတတိထောင်းတော့ခဲမိမိသွားတော့မယ်။ဒါသမီးကိုဆုံးရှောက်ပါ။မိမိတားလိုက်ပုံမယ်။မိမိစိတ်ထိခိုက်သွားမလား။你们搞么了没留吧大年的米也没个老无留就表现你家妹妹把妈妈票安好了没妹妹个变出来大把的都嘛哥哥我记得撒拍你皮都嘛心里那股了得你们他把塞留养了都没留也得妈你皮了爹地妹妹个了养我谁拿你的一直个把你撇给他的你要一个年纪不嘛都嘛谁叫家族太你没把的这段养不了三年养不了မြိုင်ဒီလာမှာအတိတ်ကဘာတွေဖြစ်ခဲ့ပါလိမ့်ကိုကိုကျမကော်ဖီဖြိုပေးရမလားမလိုပါဘူးကိုကိုတောက်တော့မတောက်တော့ကော်ဖီတစ်ခွက်တော့ပေးထားမယ်နော်မတောက်ဘူးငါကာလူဖြိုတာလွှဲပြီးတော့မတောက်ဘူးခဏကြာတော့ကိုကလူကကော်ဖီကိုတပူးနဲ့ဖြိုကရောက်လာပါတယ်နောက်ဆိုကျမကိုဖြိုနည်းနည်းလေးတင်မင်းနော်ကိုကိုကြိုက်တဲ့တာကိုကလူပဲတိတာမလားဟုတ်ကဲ့ကိုကိုဘာလဲမဝတ်တော့ကိုကိုညောင်းနေလားနှိပ်ပေးရမလားဟင်ကောင်းတယ်မင်းငါ့ကိုနှိပ်ပေးစမ်းငါစကြောတွေအရင်တက်နေလို့ကိုကိုကလက်ခံလိုက်တော့သူမဝမ်းတာပျော်ရွှင်သွားပါလေစာဖတ်နေတဲ့ကိုကိုကိုနှိပ်ပေးမိပြီးတော့မဟုတ်တော့ငါမင်းကိုလက်ထက်တာမင်းမေးကြောင်ပဲတကယ်တော့မင်းကငါလုံးဝမချစ်ဘူးကျမတော့ကိုကိုကိုချစ်တယ်ငါမှချစ်သူရှိတယ်မဟုတ်တော့မင်းကငါမချစ်ဘူးငါစိတ်ပျော်တယ်လို့စိတ်ချမ်းသာတယ်လို့နေမယ်မင်းငါ့ကိုပေါင်းနေမှာပေါင်းတော့ကိုကိုရေမတော်ကိုကိုချစ်ပါလေကို
ုကိုတက်ဘလောက်ပဲပေးစရာပေးစရာကျမပေးဆက်ပါမယ်မင်းဘလောက်ပဲပေးဆက်ပါလေငါရင်ထဲမှာဘယ်တော့မှကြေးမမဟုတ်ဘူးမဟုတ်တော့မင်းငါ့ကြောင့်စိတ်တော်ကတွေရောက်စီရမယ်ဘဝမှာပေးစရာမယ်မဟုတ်တော့ငါတွေးတဲ့မိန်းကလေးတွေကိုချစ်တယ်တဲ့နော်ပြီးတော့ငါလူသက်သမားစိတ်မတင်လူသက်ချင်တယ်သူမှအထိတ်တလန့်ဖြစ်သွားရပါလေငါအဲ့ဒီလူကိုတမင်ပွိုင်းစင်ထိုးပေးလိုက်တာဒါငါရဲ့စိတ်တစားပဲအစ်တခါတလေစိတ်ဖောက်ပြန်ကြီးလိုက်တနည်းနည်းနဲ့လူသက်တယ်မင်းကငါမချစ်ဘူးမင်းမေခက်တာညိုကြောင်းမင်းကငါလက်ခံလိုက်တာကိုကိုရဲ့စိတ်တွေကမမှန်တော့ဘူးလားမဟုတ်တော့မင်းသွားတော့သူမှအပြင်မှာပဲအိပ်ရမလားအခန်းထဲမှာပဲအိပ်ရမလားဟေးဘဲဦးလေကျမအပြင်မှာသွားရမလို့ပါကိုကိုအနောက်ရှက်မပေးချင်လို့မရဘူးမင်းကငါရဲ့ဇနီးဒီမှာပဲကိုကိုစကားတွေကိုသူမှစက်ညင်ပဲလုံးဝမပြောချင်ပါဘူးမင်းငါရဲ့နာမှာနေဆက်မှာမဟုတ်တော့အိပ်ကြမယ်သူကသူမရဲ့ကိုလုံးကိုတင်းကျက်စွာနဲ့ဖက်လာပါလေဘာတွေဖြစ်နေပြီလဲစိတ်မကောင်းရဲ့လားစိတ်ဝိရဏရှင်တယောက်လုံးသူလှုပ်ရှားနေမိရဲ့ထင်ပါလေမဟုတ်တော့မင်းငါ့ကိုချစ်ရလားချစ်ပါလေကိုကိုရမ်းနေကွာရမ်းကြိုက်တာပဲအဲ့လိုဖြစ်နေစေရမယ်မဟုတ်တော့စိတ်တွေအနှောက်ယှက်ပြောင်းလုံးရမယ်ဓာမကြိတ်မှာဥမောတင်ရခမားသမီးကိုဘာလို့ပို့လိုက်တာလဲအမွေကြီးကြောက်မလားလောဘကြီးတယ်လို့ခမားသမီးကြောက်ကြောင်ဘဝတက်လျှောက်လုံးစိတ်တော်ကားတွေခံစားရတော့မယ်ဆရာလေးဆရာလေးဆရာလေးသူမထားလိုက်မိပြီအပြင်မှာကိုကလူကတကားထုတ်နေပါလေကိုကိုပြီမှာနိုးနေရဲ့ဆရာလေးဆရာလေးအာဘာဖြစ်လို့လဲအိမ်မှာဘာဖြစ်လို့လဲကာလူပြောစမ်းဒေါ်လီဒေါ်လီခတာညိုအေးဘာဖြစ်လို့လဲဆုံးသွားပြီဘာဒေါ်လီခတာညိုနိုးနေကြမနိုးလို့တွားကြည့်တာခေါ်လို့မရတော့ဆရာလေးသူမမိစီကိုရောက်သွားပါလေနိုးလို့မရတော့ပါဘူးမမိဟာနှုတ်မဆက်ပါပဲလူလောကကြီးတွေကထွက်ခွာသွားခဲ့ပါလေမမေဘလို့ဖြစ်တာလဲမမေရဲ့တအားတော်ဘာလို့နှုတ်ဆက်မသွားလဲမဟုတ်တော့မမေရဲ့အလောင်းကိုဖက်ကကြည်ခွေးစွာငုံနေပါတယ်ငါမေတရားတာမင်းကြောင့်မင်းရောက်လာတော့တိတ်ကအကြောင်းတွေကိုပြန်တရေရတယ်မင်းဒီကိုရောက်လာတာဒုက္ခပေးဖို့ပဲမမေခက်တာညို့ကိုသူချစ်ခင်စွာနဲ့မိခင်အရင်မှာတန်ရုံးစင်ကြီးခဲ့ပါတယ်နှစ်ပေါင်းများစွာအတူနေထိုင်ခဲ့ပါတယ်ဆရာလေးတကြိုးဖို့ကိစ္စတွေလုပ်ရမယ်ဘယ်လိုစီစဉ်ရမလဲဒေါ်လီခက်တာတော့ဘယ်နည်းရထားမလဲငါရထားမယ်မိမိကိုပြင်ဆင်ပြီးတော့ကြည့်ရမယ်ဟုတ်ကဲ့ကောင်းပါပြီငြိမ်သက်ဖြူယုံနေတဲ့ဝေဒနာတွေခံစားနေရတဲ့မိမိမျက်နှာပြင်ကိုကြည့်မိပါလေဥမောတင်ရန်ကြောင့်စိတ်ဝေဒနာခံစားလာတာသမီးကိုဘာလို့လွတ်လိုက်ရတာလဲအမွေကြောက်လာဘယ်တော့မှမရစေရပါဘူးဥမောတင်ရန်ခေါ်ပါဒေဒီကိုအကြောင်းကြမယ်ဟုတ်လားကိုကိုအေးလေမင်းဖေဖေဟောမိမိအရင်စိတ်နာကြည့်တဲ့ဒေဒီကိုအကြောင်းမကြားပါနဲ့မိမိမှမရှိတော့တာမင်းဖေစီကိုအကြောင်းကြားတာဘာမှမဖြစ်တော့ကိုကိုမင်းဒေဒီကိုတတလုံးဖြတ်တော့မလားမိပါပဲကွာဘာပဲဖြစ်ဖြစ်အကြောင်းကြားတင်တယ်ကိုကိုဒေဒီကလေးဖြတ်တာလို့လာနေမှာမဟုတ်ပါဘူးမင်းဒေဒီကိုပေါအောင်ခေါ်လေးလေးမိုးစင်ရောင်ကားနဲ့တွားခေါ်သူတမင်ခေါ်လာပါဦးမိုးတရံကိုစိတ်တော့ကားတွေခန်းစားစေချင်ပါလေလေလေဦးမိုးတင်အောင်သွားခေါ်ပါမောင်ရင်ကားနဲ့ပဲရအောင်သွားခေါ်ပါအခုကြီးကနေမကောင်းဘူးဝင်အချိန်ကြီးတော့ဘယ်လိုဖြစ်နေပြီလဲမသိဘူးရအောင်ခေါ်လာခဲ့ဗျာအေးပေါ့လေမောင်ရင်ကခေါ်လာစေခြင်းနဲ့ဆိုရင်တော့လေလေသွားခေါ်ပါမယ်ဦးမိုးတင်ရင်ဒီတစ်ခါခမကြီးအလှည့်ပဲဒီဖြတ်သွားတယ်ခမပို့ပြီးတော့ခံစားရမှာပေါ့ခွင့်လွတ်ပါမယ်မမေစန္ဒမပါမယ်တားခေါ်လိုက်ပါမယ်လက်တုံပြန်ကျင်လို့ပါအဲ့ရလေးမှာလင်းနေတဲ့လူတယောက်ကိုဇေယဝင်တယောက်ဖြစ်တဲ့သူ့ရဲ့လက်တုံပြန်မှုကရက်စက်ရရောင်းနေပြီလားမိမိသဘောကျမှာပါလေအားလုံးပေါ်မှာလေဦးမိုးတင်ရင်ရက်စက်ခဲ့တာဟုတ်ကိုကိုစားကြတကူစားရအောင်နော်ငါမစားချင်ဘူးငါရင်ထဲမှာပြည့်နေတယ်ကိုကိုကခံစားရမှာပါကျမထဲမိမိနာမှာနေလာခဲ့တာအဲ့လိုတော့မနေပါနဲ့ကိုကိုသူမကိုကိုကိုကျင်နာနေမိပါလေအာကိုတွေ့တာရလင်းယောက်ကြပဲမဟုတ်ပါလားကိုကိုတကူတော့စားလိုက်ပါနော်ဘာမှမစားသေးဘူးလားမိမိနာမှာငါနေပြရစီဘာမှလည်းမစားချင်ဘူးငါတို့လေတစ်ခွက်လောက်တော့တောက်လိုက်ပါကိုကိုရဲ့
မတော်ဘူးကွာငါနောက်မင်းမလာစမ်းနဲ့မိမိနာမှာငါတယောက်တည်းပဲနေခြင်းနဲ့သူမထွက်လာခဲ့ပါတယ်နှကန်းသားမီကိုတင်းကျက်စွာစိတ်ကဲထားမိပြီးမိမိအနားမှာကိုကိုပဲရှိပါတယ်အတူပါအင်ကဧည့်သည်မရှိပါဘူးမောဝတော်တခုဆောင်လေသူမကိုလာရောက်အားပေးသူကကိုတက်တာရှုပ်ဆူးလိုက်တာသဘောထားကတော့ဖြူစင်ပါတယ်ကိုကိုကြည့်ပါကျမအရင်မကြည့်ပါဘူးကိုတက်တာမမေနဲ့တတိတို့အတိတ်ကဘာတွေဖြစ်ခဲ့လဲမသိဘူးကျုပ်ကချမ်းဆောင်ပဲကျုပ်ဘီကချမ်းဆောင်ဆိုတော့အင်းကြီးလည်းသိမဝင်ရအောင်ကိုတက်တာတကယ်မသိရလားကိုကိုဘာတွေဖြစ်နေလဲအရင်သိကျင်တယ်မသိပါဘူးကျုပ်ကချမ်းဆောင်မှတ်လည်းမမှတ်မိတော့ကျမလည်းဘာမှမသိပါဘူးကျမသာရောက်မလာရင်မိမိဒီလိုဖြစ်နေတယ်လေကြုံရမှာမဟုတ်ပါဘူးတက်တာစီတဲ့မှာမဝတ်တုံကိုတနာမိပါတယ်စိတ်သဘောထားဖြူစင်တဲ့မိန်းကလေးတစ်ယောက်ဒုက္ခရောက်တော့မယ်မိုးတော့ကျရဲ့စိတ်တွေကအရှမ်းကိုဒေါသတွေဖုံးလွှမ်းနေရဘဝမှာအရှုံးနေနေပဲရင်ဆိုင်ခဲ့ရလို့ပါမင်းနွားတို့တော့ပါအရာအလုံးဟာဖြစ်ပျက်တွေပဲကျေးဇူးပါပဲကိုတက်တာရဲ့ကိုတက်တာတက်သွားပြီကိုကလူကတော့သူမနဲ့အရောတော်ဝင်မနေပဲခက်ခင်းခင်းပဲနေပါလေအချီကြီးကမန်ထားလို့တစ်ချိန်လုံးကမြိုင်းနေလာမှာဘာတွေဖြစ်ခဲ့လဲမနေ့ပြန်ဒေရီရောက်လာမယ်ဘာတွေများဖြစ်နေအောင်မလဲမသိခက်တာညောမင်းတည်ဆုံးသွားပြီပဲအားလုံးကငါ့ရဲ့အပြစ်တွေပါတည်ဆုံးသွားတဲ့ဒီခက်တာညောဟာသူ့ကိုငုံခဲ့ပါလေနာကြည့်ခဲ့ပါလေအကိုကြီးရဲ့တမီးကိုလည်းမောင်မိုးတော့ခြင်းနဲ့ဒေါ်ခက်တာညောကလက်ထပ်ပြီးသွားတယ်ညီလေးကပြောလာတော့သူစိတ်ပူမိပါတယ်မိုးတော့ချင်ကစပယ်ရဲ့သားငါးနှစ်အရွယ်လောက်ရှိအောင်မှာပါစပယ်ကိုဒေါသတကြီးရိုက်နေတဲ့အထိဖြစ်ခဲ့ရပြီးမိုးတော့ချင်တွေ့သွားခဲ့ပါတယ်မင်္ဂလာပွဲရတော့မခမ်းနာပါဘူးလူလေးသုံးယောက်ရှိမှပဲဒေါ်ခက်တာညောကလက်ထပ်ပြလိုက်တာဒူမာလေးတို့ကတော့စိတ်မကောင်းပါဘူးအကိုကြီးရဲ့အကိုကြီးအဲ့ဒါလိုက်နိုင်မလားအေးငါလိုက်မယ်ခက်တာညောရဲ့မျက်နှာကိုနောက်ဆုံးအနေနဲ့ကြည့်မယ်တောင်းပန်မယ်မြိုင်ဒေတာကိုလည်းမရောက်တာကြပါပဲအကိုကြီးစိတ်ထိခိုက်ကြေခွဲရမလားရပါတယ်ကွာကျွန်တော်တော့မိုးတော့ကျဲပုံစံမကျဲဘူးဗျာဒူမာလေးဒုက္ခရောက်မယ်ထင်တယ်ကိုကြီးလည်းလို့ဖြစ်ပါမလားဒူမာလေးကိုပဲဒီကိုပြန်ခေါ်လာခဲ့မယ်အမိုးကြီးပါလေလည်းလုံးဝမယူပါနဲ့တော့မင်းအတာနေစက်မှာငါသွားမယ်တိုင်းတောင်းနဲ့သွားမယ်အကိုကြီးတို့အတိတ်ကဘာတွေဖြစ်ခဲ့လဲဆိုတာကျွန်တော်မသိပါဘူးလောလောဆယ်တော့ဒူမာလေးကိုစရိယာလိမ့်မယ်မြိုင်းဒီလာကိုရောက်လာခဲ့ပါတယ်။တမီးလေးကမျက်ရည်တွေနဲ့စီးကျုံနေပါတယ်။ခတ္တညိုရဲ့အလောင်းပြင်းထားတဲ့နေရာကိုရောက်လာပြီးအလောင်းပြင်းနာမှာမိုးတောက်ချိန်အကြည့်ချင်းစုံသွားပါတယ်။ကိုကိုဒါကျမရဲ့တတိဦးမိုးတင်ရင်ပါ။တတိသူကတော့ကိုကိုမိုးတောက်ချိန်တမီးခင်မလေး။ခတ္တညိုရဲ့အလောင်းသာရှောက်သွားမိပါတယ်။အသက်ရွယ်ကြီးရနေတဲ့ခတ္တညိုရဲ့မျက်နှာပြင်ကအုံမင်းရင့်ရော်လို့စိတ်တော်ကလေးလေးခံစားခဲ့ရပုံမှာခက်တာညိုအနာကက်သွားရမှာတော့သူကြောက်ရွံ့တုန်လှုပ်နေပါလေစပယ်ကိုရှင်းရစီယုံသိမ့်တွင်တာစော်ကားလိုက်တာပဲသူရှင်းပြဖို့ကြိုးစားမိမိခက်တာညိုလက်မခံခဲ့ပါဘူးခက်တာညိုကိုစပယ်နဲ့မဖောက်ပြန်ခဲ့ပါဘူးစပယ်ကစပြီးစိတ်လုံရှာခဲ့တာကိုနည်းနည်းလေးစိတ်ရင်သွားခဲ့တာပါစပယ်ပေါ်မှာစိတ်ရင်သွားတာမှန်ပါလေตาရသွားမိပါလေမိမကကိုဝင်နေပါရှင်ကျမရဲ့စီစဉ်ဥစ္စာတွေကိုမမောပြီးတော့လက်ထက်တာရှင်မှာဘာအစွမ်းစာမှမရှိဘူးခက်တာမင်းငါ့ကိုအဲ့လောက်ဒီပြောဖို့မလိုပါဘူးမင်းစင်းဆိုရင်ငါစင်းသွားမယ်စင်းသွားအခုချိန်ချင်းစင်းသွားအေးငါသမီးတော်ငါခေါ်သွားမယ်ငါမှတွေ့တာချာဒါပဲရှိတာမခေါ်နဲ့လုံးဝခေါ်သွားကြမလို့သူဖြစ်အောင်ခေါ်သွားခဲ့ပါလေသမီးဘဝရှိရေးအတွက်စူးစမ်းတည်ဆောင်ရင်အောင်မြင်တဲ့လူတစ်ယောက်ဖြစ်သွားခဲ့ပါလေမင်းရှိကတော့ခက်တာညိုရေးငါနောက်ကလိုက်လာမှာပါတင်မလို့မှာဒိုနီယောပြန်တွေ့ရင်တော့အညိုအတိတွေမရှိသေးကျွန်တော်ပါဘူးကဲလူဆိုရင်အလောင်းအောင်တကြုံမယ်တမီးလေးကကြေခွေးစွာတသိမ့်သိမ့်နဲ့ရှိုက်ငုံနေပါလေအကိုကြီးတကြိုးတဲ့နေအောင်လိုက်မတော်ပါနဲ့ဗျာမိုးတော့ချေကတော့မိမိအလောင်းကိုထန်းကလိုက်နေပြီးမြိုင်းဒီလာရဲ့ချမ်းဆန်းမှာကူးသွင်းတကြိုးကြမှာပါမိမိခက်တာညိုဥမိုးတင်ရင်ရောက်လာပြီမိမိအရန်နာကြီးမုန်တီးနေတဲ့လူကြီးမလားဒီလူကြီးကိုချင်းစားတယ်တာကြိုးစားမယ်မိမိခက်တာညိုအတွက်လေမဟုတ်တော့မင်းရတော့ပြေးစေရမယ်ခမားကြီးကတော့တမီးအမွေရဖို့အတွက်ဒီကိုလှုပ်လိုက်တာမလားမိမိရဲ့လောင်းကိုကိုသွင်းလိုက်ပြီးမဟုတ်တော့ကတော့
တရှုံရှုံနဲ့ငိုလိုပါမင်းကြီးတွေကလည်းအပြည့်မိမိဆုံးတော့ကသူ့သိမ့်မမှတ်မိတဲ့အရွယ်အဲ့လိုကလည်းသူကြည်ခွေးခဲ့ရပါတယ်အဲ့ဒီမိမစိတ်မနှံအောင်တင်နေကားထဲဝင်တို့တာအမေဒေါ်စပေးဘာကြောင့်များဒီလိုလှုပ်ခဲ့တာလဲအဖေကတော့ဦးမိုးတင်ရန်ကြောက်ပါဦးမိုးတင်ရန်ဆိုတဲ့လူတက်ပြစ်ချင်းလောက်မုန်တီမိပါတယ်ဆရာလေးပြန်ရအောင်များငါဒီမှာနေမယ်မိုးချွတ်တော်မယ်ဆရာလေးတက်တာငါ့အောင်ထားခဲ့ပါမိမိရဲ့အမွေတက်တွေရှိတဲ့နေရာမှာငါနေချင်သေးတယ်ဒါမှဖြေတယ်မို့မိမိရဲ့ဒါချစ်မြတ်နေတဲ့လူတွေမရှိတော့မိုးချုပ်စပြုတ်လာပါပဲမိမိအောက်ကူနာမှာသူတယောက်တည်းထိုင်နေစေဦးမိုးတင်ရဆိုတဲ့လူကြီးရောက်နေတယ်မိမိဒါအောက်ွက်တွေကိုသူ့ဝင်လာတယ်ဘာအမွေမှမပေးဘူးမိုးဝတ်တုံကသူ့ကိုချစ်နေရဆိုတာသူသိပါတယ်ခမည်းသမီးစိတ်အောင်ရှက်ပြီအမြဲတမ်းဖြစ်စီရမယ်ဆရာလေးဝင်ကြရအောင်ပါဗျာဆရာလေးမှဖြေနိုင်ကြပြီအများကြီးရှိနေပါတယ်ဦးမိုးတင်ရလည်းရောက်လာပြီလေမြိုင်းဒီလာကအကြောင်းလေးတက်တာတက်ကာလူကပိုသေးပါတယ်အနည်းကနေတာကကာလူတက်တာကချမ်းဆောင်ပါမင်းမရကားတွေကိုစစ်တွေကစင်ကလေးဖြစ်ပြီးတော့ဝင်ထုတ်လိုက်တာငါမတမ်းမိလဲမိုးတောက်ခြင်းငေးစင်တို့ကသူ့နဲ့ကာလူကတငယ်ချင်းတွေမေမေခက်တာကမွေးစားတော့ဆရာလေးလိုခေါ်ခဲ့ရပြီမေမေခက်တာဟာသူ့ဘဝကိုမြင်မာတိုးတက်စေခဲ့ပါတယ်။တားရင်လိုပဲစောင့်ရှောက်ခဲ့ပါတယ်။ဒါဒီအထက်ကအကြောင်းတွေကိုတမီးတိအောင်ပြန်ပြောပြပါလား။မလိုပါဘူးကွယ်။ဒါဒီပြန်တော့မှာပဲ။တမီးကအိမ်ဆောင်ရှင်တိအောင်ဖြစ်နေပြီလေ။တမီးကိုပြောပြပါ။ဒါမှဘလို့ရင်ဆိုင်ရမလဲဆိုတာတမီးသိမှာပေါ့။ဒါဒီပြန်တော့မယ်။ဘာမှဆက်မမင်းနဲ့တော့။တမီးမှတိဝင်မရှိတော့လား။ဒါဒီတရနေ့အတွင်းပြန်မယ်ကွယ်။စင်ရောပြောပါကွေမင်းဒီမှာနေပြီးတော့တူမလေးကိုဆောင်းလျှောက်ပါဒေရီကယောဂပြန်ထနေဟာဟိုမှာပဲနေတဲ့နေတမီးတယောက်တည်းရင်ဆိုင်နေပါလေဒေရီမဖြစ်ဘူးမဖြစ်ဘူးကွေရပါလေကျွန်တော်နေပါမယ်တူမလေးကိုကျွန်တော်ဆောင်းလျှောက်မှာပါအေးငါပြန်မယ်ဒေရီလေးဘာမှမတက်နိုင်ဘူးတမီးဟာအပြစ်မဲ့တဲ့မိန်းကလေးတယောက်ပါဒီနေ့အမှန်တရားရဲ့အကျိုးကိုတမီးခံစားရမှာပါအတိတ်ဒီကိုဦးမိုးတင်ရန်မတွေးကျင်တော့ပါဘူးဒါပေမဲ့တွေးနေမိပါလေစင်ရဲနှံပါတဲ့မိမိကတတိသမီးခက်တာညိုနဲ့ချစ်မိကြပြီခက်တာညိုဟာချမ်းသာတယ်ရုပ်ချော်တယ်မိမိကအလို့သမားလူကြီးတွေကသဘောမတူတော့ခိုးရလိုက်ပြီးခင်ဟာနောက်ဆုံးလူကြီးမိပါတွေကသမီးကိုချစ်လို့သဘောတူလိုက်ပါလေလက်ထက်ပြီးနှစ်နှစ်လောက်ကြာမှခက်တာညိုမှာကိုဝင်ရှိခဲ့ပြီးတတိသမီးဆိုပေမဲ့စိတ်သဘောထားတော့ဖြူစင်ခဲ့ပါလေငွေကြီးနဲ့လုပ်ငန်းတွေကဆမိမိသဘောအေဂျင့်နဲ့မိသားစုလေးတွေကိုမုံတိုင်းတစ်ခုဝင်ရောက်ဝင်တော့ဖို့အကြောင်းပေါ်လာခဲ့တာကတီလာမြင်းကိုစပယ်ရောက်လာခြင်းပါစပယ်နဲ့ခက်တာတွေးတာမတော်စပြီမိညီမရင်းလိုပဲချစ်တယ်လीမိမိတို့ကလည်းမွေးစားသမီးဆိုပေမဲ့သမီးရင်းလိုပဲစပယ်ဟာအိမ်အောင်တည်တည်ဆုံသွားပြီး၅နှစ်သားရွယ်ကလေးတစ်ယောက်နဲ့လာနေပါတယ်ချုံမော်လှပတယ်စပယ်ကကလေးအမေဆိုပေမဲ့အပြူရှုံးတော့ပြီးခက်တာညိုကကိုဝင်နဲ့ယောဂါရီစုံနဲ့မိမစပယ်ကသူ့ကိုပူးကန်လာပါတယ်။စပယ်ကကုမုန်းတင်အောင်အရင်အထင်ကြီးတာပဲ။ခက်တာယောက်ျားရကန်ကောင်းနေနော်။တကယ်ပါ၊ကျင်နာတဲ့ယောက်ျားကိုရတာပဲ။စပယ်ယောက်ျားကစပယ်ကိုနှိပ်စက်ပါတယ်။မိမိကခက်တာညိုကိုချစ်တယ်၊ယူရကျင်နာပါတယ်။စပယ်ကယူသားအေဂျင့်နဲ့မိကလေးလေးအိမ်တော်ကြီးကံမကောင်းရှာ ው ။ယောက်ျားကဆိုတယ်အနှိမ့်စက်ခံရတယ်။အရင်တနာကြာကောင်းတာ။စပယ်ကိုခက်တာညိုအမြဲတမ်းတနာပါတယ်။ခက်တာညိုပေါ်မှာစပယ်ကလည်းတာဝန်ကျေခဲ့ပါတယ်။ဒီနေ့တော့ကုမိုးတင်ရင်ရှင်ရင်ပင်မဲနွမ်းနေနေကျမနှိပ်ပြရမလား။အာမဟုတ်တာစပယ်ရပါတယ်။ကိုအနေနဲ့ခင်ရတော့မပင်မမှာဘူး။စပယ်ယောက်ျားရှိတော့စပယ်ကိုအညာတာမရှိခိုင်းတာကုမိုးတင်ရင်လို့မဟုတ်ဘူး။ခက်တာညိုကနှုတ်တယ်လေကုမိုးတင်ရင်မပြုတ်စွနိုင်တာစပယ်အားမရဘူး။စပယ်ရဲ့အကြည့်တွေဟာအတိတ်ပဲတွေမယိုးသားဘူးလို့ထင်ပါတယ်။ရှင်ရန်ကခဲညာစပယ်တိပါတယ်စပယ်စီလင်းပြီမယ်နော်ခက်တာစီကံတွားနေတဲ့ချိန်တွေမိမိကိုစီလင်းပြတဲ့ပြီးအနားမှာနေတတ်ပါတယ်ခန္ဓာရည်မရှိစပယ်နဲ့ရင်းနှီးစွာနေခဲ့မိကမိမိအနားမှာကပ်ပြီးဝေယဝစ္စတွေလည်းလှုပ်ပေးတတ်ပါတယ်ခက်တာညိုကကိုဝင်နေဆိုတော့အခန်းထဲမှာအနေများပြီးအလုပ်တွေကိုစပယ်ကကိုညင်းနေတော့စပယ်နဲ့မိမိကတတွေတွေစောင့်ထင်းခဲ့ပါတယ်စပယ်မျောလင့်နေတဲ့လူလာတောင်းတမှုတွေမပြေစွမ်းခဲ့ပါဘူးကိုကျင်တရားနဲ့အမားရွင်နေ
没屁事给包。开大牛都没来没比六对手要加那老妈没干来。这边呢不比着心里拉哑巴的跟某天呢这么就那些呢。没没干来这边也比如有压木的家嘛大压你给他。而龙这么屁家妹妹你生母的是给巴的。这么你要加加压你有陪家陪啊。这边没骗你嘛哦就你要开微微你要。这边个细度拉给比得米里的那月嘛可大牛先米多巴的。这边要用修道的先培养对上那么了。没路这边叫我这里大家多米家开大。没骗你哦这边要开大妈妈别说嘛高级用妈妈好哦。这马路啊你妈路你要先快毕业的。开大牛先撤到什么先路没有修嘛高级的路条呢我帮你哦。这边那股呢帮忙皮肤路。爸爸皮皮这马路这边路大米有没有顺路呢这边要这马年呀这马得过给给他。这边没心表人故意这里大家多了慢慢慢没那股帮忙皮脚一种没心表人。没心这马个摩的人那股被来给没。爸大我来查给没开大牛啊大我记得帮忙别的那么修这马路车多要呢这边没。个摩的人这马路车多要吗不怕这个出装药吗我这么买的话没心表吧我都拿出来的高中买的。别的呢皮皮多比例其实都没压了我没点那是被车多了高中没。没有么扣我没点哎那条是被车多了没没有啊被这么扣。别的呢你年都没压了吧这么我们查给吧你这么这么压的这么我扣到吧这边。没我们闹些把你话我都一样有飘开他的没见的把肉。这么来没这么他们到那个摩天这么当我妈的。偏跟你说多大了就能当一把的。没见没被离开对大比没到这对大给他。他没离过口比着地两名啊这两个比那皮皮的个手推你把的。这边个皮鞋没被阿妈的阿龙啊都也皮皮被皮给比着。钱啊旅游嘛。这马我随便欧洲的买比较一样钱的。这马你马路里的没给力不嘛收割的。开大牛个是这边这边一个肉没先给肉别对阿龙啊都不嘛崩家给吧的。开大牛个谁拿比较等明年就都这拿给边把我过就差个没看见这群的奥面给吧的。这边得从多拿里对比较开大牛这批批谁会在那里看咱家那里都对吧的。没真来弄吧明明离别的钱嘛他们这个没给你对着路比着这边的舞蹈节目嘛比什么的故事没留没对比赛的那路提满的。开大牛啊这边当年他们说来这边的说他你们你的对比到吧。别这样的他们也感冒了。慢点说他真的讲高牛牵那里包了吗吧。你们别没他们个别的那里有一间说的贴心比你马路雄起你吧的。他们表达了你呢谁都搞得对看在这里是有变化的。这么有留在这里这里的货品都没有降价了。一次把鬼把我们骗包请你找六住的把这鬼。这里下生命价骗你都没什么不用选那个把的。妹妹送妹这个姑姑没问你个这把你把的。这里过来什么路没问到谁你家把的。这里搞得这里个变不比着变拉没的。前年的嘛流泪药哥哥也都骂也这大内嘎路。西亚利亚谁的这家里的啊都不忘嘛没的可可的都搞里边颜色你要的哩。西亚利亚谁个大会没笑着的没得。他拿来的哥哥也没得。西亚利欧古嘛被信的没多口来包。哥哥个都骂拿来的没得包。阿记住个这马你这边妹妹也欧古比那里马没人谈你的哥哥。妹妹到某个东没接不某呢一向某呢妹妹。哥哥表你的时候都马家里把你。乌木电影都没有某呢。乌木电影都没的。妹妹今天干嘛干嘛干嘛的阿妹的出院的妹妹。都马也接了你学历来着哥哥个累积把你。你把他搂着的。哥哥拉过来吧。某个东西
都表来自家里对谁说不明呀面为你个表你吧的。哥哥娘你咋着哥哥撒吧呢啊也到今天。没屁吧哦吧哥哥帮忙们撒的有嘞。没撒过啊啊也别到没没熬别没。好给哥哥没有了没面撒呢这么阿龙都别没。毛嘎路小喇叭的下来。我为他们看啥呗是要你被看啥你呀呗啦。嘎路呀我这个不能嘛没了没有。我不忘嘛干书记里面把路加油你呀哩。是要你是个天猫咪啊是要你看啥你呀啦请你加你妈咪。我为懂小喇叭呗叫我这个个啥子路皮皮筋送个啥皮什么。我没得言过嘎路来猫妈哩第二面我刚刚没闹到的路地要。这里可当你有这里最有不过别呀谁都个小哑巴哩。我不懂下来东家吧某见你的谁都有皮票当主的。一些对一样道的谁要你也不好骗谁别人的路呗。我不好嘛刚拿这口嘛没修嘎路。所以要的跟着马人那边也是你要的。我来拆开呀的没嘛。我某种路也得迷的谁要路都把鼻子铺小了呗。妹妹可当有对手多呀的都一对阿姨女收有下巴哩。哥哥啥家里下巴呗没好想给别人。哥哥没有说明明三楼。你在忙不过头。没提提了没把路给你了。啊没提叫了。没提阿龙啊我的没人哦。没有楼我们别人哦。这么没路见毛哦。现在准备比赛进来吧。爸现在没有年没了。爸披露没年说这么提进来。没提不没路。这么这里叫没年没了。没头。你看那多少这么这里嘛不如比得细路嘞。俺们表娘。哥哥心里瞧这么多年没吃多少表娘呢没我等我明来吧多大的一个包括建立吧嘞。这个嘞没路没压吧哦。没我等我了一看那文章没你没比。这么个把皮路面没你的嘞哥哥。俺们也对俺们给你那么好吧哦。八角嘞。妹妹把片路谁拿你来哥哥都骂过蒙你来这里也别没来了。娘人来了都骂一片我这个哥哥我靠吧嘞路门都没得蒙你吧嘞。哥哥多少人哦没有我也蒙你来了。但没门奶奶请你留下来这里是个别拉开吧。这里哈你们搞毛离别大大叫都可以到我过来要你下了但没对谁都搞来要你妈吧。阿姆一对拉你亚路听你的哥哥身体后又变比较麻烦。阿些农妈罗明明是路地拉面嘛你给他阿哭罗哥哥哥接了吧。哥哥拿马抬你妹妹阿姆路你的哥哥这哥哥接到马里谁不你吧里。哥哥哥哥。都哈阿些阿路没母女阿拉么的那不三你罗阿不行啊面对你妹阿姨不比起马里。过里不你那叫谁不来呀个谁被带比了里姑姑阿们喽都骂边我退奥特个嘎路看我小喇叭里。姑嘎路姑嘎路插吧哦姑姑一些母路你路看哪个里不你嘞我路路要么嘞这骂烟谁不来呗。没叫下里谁你也没头没把皮路提我小喇嘞。没叫头里可大牛嘞送命下里里一些个一些到你嘞。哎呀你那么表吧姑姑这把路也搞没来说先拿皮吧哦。第二面也先得看嘛都嘛哥哥路个是一把哥哥先往里内都嘛个爹妈说表示你的哥这大路嘛好吧。这马路想问来想搞不来爹妈想问没修我为有多样嘛过没要了嘛是要你的一切对轮流到你的没吃到了是要你有就被表示没出门到你嘛哥哥那么这么你不要的哎大叔连你就搞了把妈妈带来哥哥路这么出皮包没？都嘛，阿边买过出来给包的，都嘛哩？哎，丽丽，把皮肉一看呢，出来你阿罗，姑姑一些对母肉呢，丽丽，这么没露着露，看你嘛，姑家露西的，不懂，都嘛哩，把肉都家里看你阿哩，眼光变样嘛乖，我都没变成那丽丽，我懂话，你弄什么皮呢，丽丽？丽丽多一把，我懂把毛皮包。就妈哩阿看你有变味道丽丽来不没毛毛到姐把你骗你的时候丽丽记没。丽丽啊都没过随个阿
အပေါ်ချက်ခေါ်လာပါလေ။အခန်းထဲရောက်တော့ကိုကုတ်ကိုသတိရပြီးကိုကလူစီတူပြေးလိုက်ကုန်ရပါလေ။ကျူသွားတော့မယ်ဆရာလေး။ကိုကလူထွက်သွားပြီးမျက်နှာကတင်းမာခက်ထန်လို့မောင်မတော့ချေဘလို့နေသေးလဲကွ။လီလီကိုဟဟပပမဆက်ဆံပါဘူး။မျက်လုံးတွေကိုမှိတ်ထားပြီးလီလီအတွက်ဝတ်တုံတော်မျက်နှာပူရပါလေ။မိုးတော့မင်းဦးလေးငါ့ကိုစကားလာမပြောစေနဲ့။မင်းဦးလေးကိုပြန်မစေ။လီလီကကျမကိုစိတ်မချလို့ပါ။ကျမရဲ့လည်းမကောင်းဘန်းနာရင်ကျက်သမား။မင်းအတွက်ရတဲ့ရထိုက်တာလည်းမရမှဆိုးလို့လား။အိုးလီလီနေတာကျမကိုစိတ်မချလို့တင်းနေရတယ်ပါ။စီစဉ်ဥစ္စာနဲ့ဘာမှမဆိုင်ပါဘူးပြန်ခိုင်းလိုက်တီလာမင်းရဲ့အရှင်သခင်ကမင်းမဲထင်ပြီးတော့နေရတကဝင်ဆွဲဖက်နေတာမဟုတ်တော့မဟုတ်ပါဘူးကိုကိုရဲ့လေလီကိုကျမပြန်ခိုင်းပါမယ်ကျမငငယ်လေးတွေကဆုံးရှုံးလာခဲ့တာပါမင်းအခုအိမ်တော်ကြနေပြီလေကိုကိုမချဲ့တဲ့လူတွေကိုသူမရှောင်းနေတာအကောင်းဆုံးပါပဲခိုးလူမိုးစင်ရောကကျုပ်ကမလိုလားသလိုပဲအကြည့်တွေကမလိုလားသလိုပဲအမြဲတမ်းပြန်ခိုင်းလိုက်ပါမိုးဝတ်တုံမင်းဘာဖြစ်လို့စိတ်သဘောထားတွေဖြူစင်နေရလဲငါနားမှာဘာလို့အောက်ချုပ်ခံနေရလဲတေလာမင်းကလည်းမင်းအမွေပဲဦးမိုးတင်ရန်ကိုတိုင်းကလည်းချမ်းသာကြွယ်ဝတဲ့လူတယောက်မင်းပြေးဆက်နေရလားသူ့ရဲ့မျက်လုံးလေးမှိတ်ထားမိပါတယ်မိုးဝတ်တုံလည်းသူ့ဘေးမှာဝင်အိတ်နေပြီငါဘဝမှာဘာဖြစ်လို့များအစင်မပြေမှုတွေနဲ့ပဲရင်ဆိုင်နေရတာလဲငယ်စဉ်ကဒါပါကြောင့်လဲအိမ်တော်ကြီးမှာလည်းမချစ်တဲ့မိမကိုလက်ထက်ရတယ်။ဘဝတစ်လျှောက်လုံးကံမကောင်းခြင်းတွေပဲရှိနေတော့မှလား။ဆရာလေး။ဆရာလေးရဲ့ပုံမှာအမြဲတမ်းစိတ်တော့ကားတွေနဲ့ပဲရင်ဆိုင်ဖြတ်တန်းသွားတော့မှလား။တက်တာကြည့်မနေနိုင်တော့ပါဘူး။မိုးဝက်တုံကအဖြစ်မဲ့မင်းကလေးဆိုတာတက်တာသိပါလေ။ပြီးတာတွေလည်းပြီးပါပြီဆရာလေး။မိုးဝက်တုံလည်းအပြစ်မရှိပါဘူး။တက်တာ။မိုးဝက်တုံကအပြစ်မရှိပါဘူးလို့မင်းဘာလို့ပြောတာလဲ။မိုးဝက်တုံကဥမိုးတည်ရင်တမီပဲ။အပြစ်ကျွလွန်တာကသူမှမဟုတ်တာဆရာလေး။ဆရာလေးရဲ့တောကတွေကိုကျွန်တော်မခံစားသေးချင်လို့ပါ။ငါတောကတွေဘယ်တော့မှပြေပြောက်မှလဲကွာ။မိုးဝတ်တုံကမချစ်ဘူး။ကွာရှင်းလဲပါလားဆရာလေး။မကွာဘူးတက်တာ။မိုးဝတ်တုံကဥမိုးတင်ရင်တမီးငါ့ကိုပေးစေရမယ်။တက်တာ။ငါကိစ္စလေးမှာမင်းဝင်မပါနဲ့။ဆရာလေး။အေးငါ့အတွက်ဝတ်တုံဟာကြွက်ပဲ။ကြောင်စစ်တဲညကစားဖို့ကြွက်ရထားတာပဲ။ဆရာလေးပဲစိတ်တောကတွေရောက်ရမှာ။ဘောပြောင်းလဲတင်ပါနဲ့ဆရာလေး။မင်းဘာမှမသိပါဘူးတတရာ။အတာနေစက်မှာ။ကိုကလူကိုပြောကြည့်တော့လေတင်းမာစွာနဲ့ငင်းဆန်မြင်ပါလေ။မိုးတော်ရှင်းကိုတတ။မင်းအလုပ်တဲ့အရင်များနဲ့ငါဝင်ကိုပေးမယ်။ရပါလေ။ကျွန်မမနေ့စားအစီအစဉ်နေရပါ။ဒါအင်ရှင်မရဲ့အလုပ်ပဲလေ။ကိုတတဟာရုပ်ရည်ချမ်းမြေမိတ်စိတ်သဘောထားပြုစင်နေလို့ထင်ပါလေ။ခွင့်ယူထားတဲ့အိမ်မော်သားမီးလည်းပြန်လာမှာပါ။ရပါလေကိုတတ။ကျမတို့ပြုစုရပေးခြင်းကုတ္တနာရင်ထဲမှာရှိနေတဲ့ဒေါသတွေကိုကျမကိုကိုပြုစုပေးခြင်းနဲ့ဒေါသတွေကိုဖယ်ရှားပေးခြင်းနဲ့ကျုပ်လည်းအဲ့လိုဆန္ဒရှိပါလေကုတ္တနာအတိတ်ကတီလာမင်းမှာဘာတွေဖြစ်ခဲ့လဲငါမသိဘူးတီလာမင်းအကြောင်းငါဘယ်တော့မှမဆက်စုခဲ့ဘူးဖေဖေကမကြိတ်လို့ပဲမဟုတ်တော့မင်းပြန်မာတော့ဆရာလေးရောမင်းရောအားလုံးကောင်းမှုတွေမင်းပြန်တင်နေကျမမပြန်ဘူးဒီမှာမင်းနေဖို့ကောင်းတဲ့ချိန်ကြီးမရှိဘူးနော်။ကျမနေမယ်။မြစ်တာဆိုတာအတော့ပြန်ရှိပါလေကိုတက်တာ။ရှင်ထွက်သွားပါတော့ကျမလုံနိုင်ပါလေ။အေးကောင်းပြီလေ။မင်းရှိနေခြင်းကတီလာမင်းမှာစိုးရွားတဲ့အခြေအနေတွေပဲဖြစ်လာနေတယ်။တပည့်မိုးကြီးကိုပြင်းပြစွာနဲ့မှုထုတ်မိပါလေ။ကိုကိုအနာကထွက်ခွာဖို့စံနာမှမရှိတာ။ဒီမှာလေမိဖို့ခင်နဲ့ကိုတင်ဝင်ရလာကွယ်။ဟုတ်ကဲ့။ဒီလေးတို့ပြန်ရအောင်ပါ။အပြန်ဦးလေလေဝတ်တော်ကလူလုံးမမဟုတ်တာမင်းကမှမိုးတော့ကြေကမချစ်တာကိုလေလေရပြန်မမပြောပါနဲ့လေလေပဲပြန်ပါဝတ်တော်ကိုစိတ်ချပါစိတ်မချဘူးဒူမာလီဘယ်တော့ကဒီလုပ်တွေလုပ်ခဲ့ဘူးလို့လေအခုကအင်ရှင်မဖြစ်နေပြီလေမိုးဝတ်တော်ဘာလို့ခေါင်းမာကျင်တာလဲအဓိပ္ပာယ်မရှိတဲ့လုံးရတရလေလေရဝတ်တော်ဘောမှာအဓိပ္ပာယ်ရှိပါတယ်အိမ်တော်ရှင်အိမ်တော်ပြုခွေးစားအကြောင်းလို့အတက်နယ်ဆုံးရှောင်ရမယ်လေလေလီကအသက်ရှူကျက်နေလာရင်ချောင်းနေပြန်ဆိုးနေရလားဖြစ်ပါဦးလေလီတို့ယောဂါဒီလိုပါပဲဒီမှာလေဒီလိုလုံနေရတာတွေလေလီတကယ်စိတ်မကောင်းဘူးကွာစားရတွေပြင်ဆင်ပြီးတော့ကိုကိုခန်းနေဝင်လာခဲ့ပါလေကိုကိုကထိုင်နေပြီးခေါင်းကကိတ်နေစေကိုကိုခေါင်းကိတ်နေသလား
ကျမဘာလို့ပြေးရမလဲ။မနေ့စာစာပြင်စိတ်တော့ရမယ်နော်။မဟုတ်တော့မင်းထွက်သွားတော့မင်းငါနားမှာနေစိတ်တော့ကြီးခံစားရတယ်။ကိုကိုမနေ့စာတော့စားနော်။မင်းလည်းအရင်ညံ့တာပဲ။မင်းမလုပ်တဲ့ပဲနဲ့ဘာလို့လုပ်တာလဲ။သူတပင်ပြောလိုက်တာပါ။လက်ရကောင်းမိမဲ့မကောင်းဘူးလို့ပြောလိုက်တာပါ။တော်ပြီကွာမစားတော့မင်းယူသွားတော့။နည်းနည်းတော့စားပါကိုကိုရဲ့စိတ်တော့ရအောင်နော်။ငါအပြင်းပဲထွက်စားမယ်။မင်းတော်တော်အသုံးမကျတယ်လို့စေးသားဖို့တဲ့တော်ပြီလို့ပြောနေနော်ဦးမိုးတရံသမီးကသူ့ကိုမျက်နှုံးနေတာသဘောကျမိပါလေမင်းခရတောင်းပန်နေရမယ်သူ့အပြင်ဘက်ထွက်လာခဲ့ပါလေအပြင်မှာစားနာတွေကအရသာမဲနေပြီးဝတ်တုံချက်ပြီးတဲ့စားစာတွေကိုသူ့သတိရမိတော့ဒုက္ခပါပဲကိုကိုကပြန်မလာသေးသူ့စိတ်တွေပူနေပြီးမိုးကလည်းတဲတဲမဲမဲရွာနေတာစိတ်ပူပြီးတော့ပြတင်းဘောက်ကနေစောင့်နေပါလေလျှက်စီးတွေကဝင်းငင်းလက်လာချင်းမှာနှုတ်ကမိုးချင်းတန်နေလဲကက်ပါလာပြီးသူမရဲ့နားတွေပိတ်ထားမိပါလေဒီလီကလည်းအောက်ထံမှာဆင်းသွားရင်ကောင်းမလားကိုကိုကရောဘာလို့များမလာသေးပါလဲဒီလိုညမျိုးမှာပဲတီလာမြင်ကိုရောက်လာခဲ့တာတယောက်တည်းစောက်တီရမရကြောက်ရွံ့နေခဲ့ပါလေမိုးကလည်းတဲတဲမဲမဲရွာနေပြီးကိုကိုအရက်တွေများမူးနေပြီလားမသိဒီမှာလေကြောက်နေပြီလားလေလီလာပါပြီကွယ်မိုးရရန်ချင်းတော့ဒီမှာလေးကြောက်နေပြီမလားဒေးလေးကိုကိုမလာသေးဘူးမိုးကလည်းတဲနေရကွယ်ကိုကောင်တို့တောင်းမင်းပြဇက်မှာကိုကိုပဲသွားလဲလို့ဒီမှာလေးရဲ့မျက်နှာချောင်ကျနေတာကြောင့်စိတ်မကောင်းဖြစ်ရပါတယ်ကိုကောင်တို့တောင်းမင်းလေအေးပါကွယ်ဦးစင်ရောအောက်ထက်မှာရှိတဲ့ကာလူစီကိုရောက်လာပါတယ်ကာလူမမိုးတော့ချင်မလာသေးလို့ဒီမှာလေးစိတ်ပူနေတယ်မိုးကလည်းအရင်တဲနေလို့မသိဘူးဘယ်လိုသွားတယ်မသိဘူးလို့ဒူမာလေးကရမ်းစိတ်ပူနေတယ်ကွာမသိဘူးလို့ပြောလိုက်ကာလူသိပါတယ်ဆရာလေးကဖုန်းဆက်ပြောတာလားတောင်ပေါ်အပန်းမြေစခန်းမှာအိတ်မလို့တဲ့စိတ်တွေအရန်ရှုပ်တဲ့အခါတွေမှာဆရာလေးပိုင်နဲ့တောင်ပေါ်အပန်းမြေစခန်းမှာတွားနေတတ်ပါတယ်မိုးဝတ်တုံစိတ်ပူနေတာသူအရင်မဆိုင်ဆရာလေးကိုယ်တိုင်လေးမိုးဝတ်တုံစိတ်တော့ကရောက်နေတာဝမ်းသာကျေနဲ့နေမှာပါအခန်းထဲရောက်တော့ဆရာလေးစီကိုဆက်တွေ့ကြည့်ပါတယ်ဆရာလေးเอกาลุมูรียังแต่นี่ล่ะเอ้ยสยาลีเปลี่ยนมาแล้วมูวะตองเสิบปูนี่เองกาลุก็တော့ไม่ตีอยู่หรอกပြောเลยดิกาลุสกาฤก็ตู้ตะบอจ้ามิบาดิสยาลีมูชุ่นนั่นจ้ายมูวะตองอ่ะยังจောက်ดาเงินแทนมาออนี่ตะดิสยาลีเปาะท้องหลุจนเราแล่สะดาดาเว่นเนาะกาลุฟ้องฉะตั้วบาดิตู้ยึดนี่เซบาหลับบาดิสกันลีมูลีจีนี่တော့อเมียนโกเลยบ้ามาไม่มีมูวะตองเสิบปูนี่บีดิဆရာလေးပြောဖို့တဲ့သူမပြောပါဘူးမိုးတွေတစ်ကြုံနေမှာငေတန်းပေါင်းအော်နေတဲ့မိုးဝတ်တုံစိတ်တွေပူမိပါတယ်မိမိကလည်းစောင့်ရှောက်ဖို့မှားခဲ့တာမိုးဝတ်တုံကမိမိရဲ့သွေးပဲဒါမိုးဝတ်တုံညင်ပန်းနှိမ့်ဆက်နေတာမိမိကြိတ်မှာမဟုတ်ဘူးမိမိစပယ်လေးသဘောကျမှာမဟုတ်ဘူးသူမိုးဝတ်တုံကိုတရိယာမိပါတယ်မင်းအောင်ဘာလို့များတရိယာတန်းထနေပါလိမ့်ပြန်ရင်ကောင်းမလားမိုးကလည်းတည်တည်ညာကလေးမှုံစာပြောနေပါပြီသူရဲ့စိတ်တွေရှုပ်ထွေးနေပြီးအရက်ကိုသာတောင့်မိပါတယ်တောင်ပေါ်စကန်းလေးရဲ့အေးစိမှုကနှလုံးသားထဲကိုထူးဖောက်ဝင်ရောက်နိုင်ခြင်းမရှိတော့ပါဘူးဆရာလေးမိုးရရန်တက်နေရဲ့ပြန်လို့မဖြစ်ဘူးတင်နေစကန်းဆောင်ကြားကြီးကဘင်္ဂလိုလေးရဲ့အဝမှာထားဆင်းနေပြီပြန်မကွာငါဘောင်းမမကြောက်အင်းဦးတော့မဖြစ်မနေပြန်မရမယ်ဆရာလေးအရင်မိုးနေပြီတင်နေမိုးတက်နေတော့ကောင်းမောင်းလို့မကောင်းမြမုံနေနေရှိတယ်လေလေစားမကွာငါပြန်မဖြစ်မယ်ကိုကိုပြန်လာပါတယ်မိုးဝတ်တုံဟာညိုမိုင်းအုံဆိုင်နေတဲ့မျက်နှာလေးပြုံးပြော်သွားရပြီးတော့လေလေကိုကိုပြန်လာပြီတင်လေလေသွားတော့မယ်မိုးတော့ကျေပြန်လာပြီပဲလေလေထွက်သွားပါတယ်ကားလူလေအနားကိုရောက်သွားတာကြောင့်သူမှစိတ်ပြေရပြီပုံမှန်အေးအေးဆေးဆေးအနားယူလို့ရပါရင်လေဘာလို့များပြန်လာပါလိမ့်ဆရာလေးဘာလို့ပြန်လာလဲဗျာဒါဆိုတော့ဆရာလေးကြချုံပြီပဲမဝတ်တုံမှာဆရာလေးစိတ်တိညွတ်နေပြီဗျဆရာလေးမဝတ်တုံအရှုံးမပြီးစမ်းပါနဲ့သူတိုက်သေးကိုဝင်လာခဲ့ပါတယ်ကိုကိုကျမရမ်းစိတ်ဘူးလားပဲလျှက်စီးတွေလှမ်းလို့လေအရန်ကြောက်တာပဲမင်းကြောင့်ကပြန်လာတာမဟုတ်ဘူးနော်ဟုတ်ကဲ့ပါကျမစိတ်အေးသွားတော့ပြောပြချင်းလို့ပါမပြောနဲ့ကွာငါအိတ်တော့မယ်ကိုကိုအရက်တွေထက်တော်မလားရင်မင်းနဲ့ပါဆိုင်လို့တော့ညာနဲ့နေပြီးအိတ်တင်နေပါကြီးကိုကိုရဲ့မင်းငါ့အမိန်မေးနေတာမဟုတ်ပါဘူးစိတ်ပူလို့ပါ။ဟာရက်တော့မယ်။မင်းပြင်ပြီ။
ူလောကကြီးကိုစိတ်ပြဲသွားပြန်ပါလေငိုးကျင်နေကံညမအစိုးရနေပဲရင်ဆိုင်ခဲ့ရတာငိုးဝတ်တုံကတော့သူ့အတွက်အမြင်တွေပြင်ဆင်ပေးနေပါလေသူ့ပြင်းပေါက်ကိုဖွင့်ကြည့်တော့အပြင်ကိုတွေ့ရပြီးစိတ်တွေကလည်းမုန်းချက်လို့မိုးကလည်းမရွာလျှက်စည်းတွေပဲလက်နေပါလေကိုကိုလျှက်စည်းတွေလက်နေရကျမကြောက်တယ်ဒီပြင်းပေါက်ကိုပိတ်ထားပေးပါနော်ဘာဟိုမမပြွာနေတော့ကိုကိုဆန္ဒပဲအရေးကြီးပါလေလျှက်စည်းကလည်းမိုးတွေကချင်းမိုးကတော့မရွာကိုကိုကအရက်တောက်နေပါလေဒီကလျက်စည်းလက်လာတဲ့အခါမှာတော့သူမအော်မိပါလေလှည့်ကြည့်တော့ထထိုင်နေတဲ့သူမကိုတစ်ချက်ကြီးကပြန်လှည့်သွားခဲ့ပြန်ပါလေဒီလိုမျိုးကိုပိတ်ချင်မိမဲ့ကိုကိုကလည်းမပြောရဲသူမနောက်တစ်ချိန်လျက်စည်းတန်အောင်မှာအော်လိုက်မိတဲ့အခါမှာတော့လေးလေးနဲ့အတူသွားရင်ကောင်းမလားကိုကိုကလည်းမနှောက်ရှက်ချင်ပါဘူးမဟုတ်တော့မင်းပဲသွားမလို့လေးလေးကမှသွားရင်မလို့ပါနောက်ရှင်မပေးချင်လို့လေမသွားရအောင်မင်းဒီမှာပဲမိုးဝတ်တုံထွက်သွားမှကိုမလိုလားပြင်ပါဘူးရှိနေစေချင်တယ်ဘာလို့များလဲမသိစက်ထိုင်နေမင်းထိုင်နေရမယ်မိုးချိုပြစ်တံတွေကလည်းပြင်းထန်လို့နေပြီမိုးဝတ်တုံကြောက်ပါလေသူထွေးပွေထားချင်ပါလေကျမကိုမထားခဲ့ပါနဲ့ကိုမိုးတင်ရင်ရှင်းတော့ကိုကျမလိုက်ခဲ့ပြစေမင်းငါ့ကိုဘာလို့ဒီလောက်တော့မှနှောက်ရှက်နေရလဲသူရဲ့စိတ်တွေကအတိတ်ကိုတွေးမိကပောက်ကွေးကျင်လာမြန်ပါလေ။ဖန်ခွက်ကိုနေရန်စီပြစ်ပေါက်လိုက်ပြီးဘာကိုကြောက်နေရလဲ။မင်းမိအတွက်မင်းပေးစိတ်ရမယ်။ပြန်ချင်းနေတဲ့အကွေးအရှောင်တွေကိုသိမ့်ဖို့ကာလူရောက်လာပါလေ။ဆက်လီဘာဖြစ်နေလဲ။ကာလူမင်းထားလိုက်။သူသိမ့်နေမယ်။ဒီလိုအခြေအနေမျိုးကိုကာလူကြိုက်တာပါ။ကာလူတန်ရှင်းကိစ္စဒီမိမလှုပ်လိမ့်မယ်။မိမဆိုတာအလက်ကားပဲကွာ။ငါအတွက်ကတော့ဘာအဓိပ္ပာယ်မှမရှိဘူး။နေပဲ။ပူလောင်နဲ့မီးတောင်ပဲပလင်းခွေးလျှောက်သွားခဲ့ပြီးတော့သူမလက်ကသွေးတွေဖျက်ခနေထွက်လာတော့သူမော့ကြည့်ပါလေဘာဖြစ်တာလဲပလင်းခွေးလျှောက်လို့ပါသူစိတ်ပူသွားခဲ့ပါလေဆရာလေးမောဝတ်တုံအရှုံးမပေးနဲ့နော်စိတ်တွေကိုထိန်းချုပ်လိုက်ရပြီဒီမိမကိုဘာမှတနာကျင်နာစရာမရှိသူကိုယ်တိုင်အရက်ပြန်ဆုတ်ဈေးထည့်နေပါလေသူဟာအရက်ကိုပဲစွတ်တောင်နေပြီးအသည့်တွေကမေ့ကျန်လာပါလေအရင်ကမူးနေပါပြီ။ကတိမမလှဲ့နေတဲ့မောဝတ်တုံကိုတင်းကျက်စွာဖတ်ထားမိပြီးချစ်စနီမောဝတ်တုံကိုမျက်နာလေးနဲ့နမ်းနေမိပါလေ။ကိုကိုအရင်ကမူးနေပါလေ။အတိမဲ့နေကြောင်သူမသိပါလေ။မောဝတ်တုံကိုချစ်တယ်တဲ့မူးပြီးတော့ပြောတာပါ။ကိုကိုလက်တွေကတင်းကျက်စွာဖတ်လို့သူမကငြိမ်သက်နေပြီးအသက်ကိုယ်တော်ပြင်းပြင်းမရှူရဲသလိုကိုကိုအတိဝင်လာပြီးတော့မုန်းသားမှလည်းကြောက်ပါလေ။ကိုကိုရှိနေတာကြောင့်မိုးချင်းတံတွေကြားမိမိစိတ်ထဲမှာအင်အားတွေဖြစ်နေတယ်လို့ကြောက်စိတ်တွေလည်းမရှိမိုးလင်းကနေမှအိပ်ပျော်သွားရပါတယ်။နိုးထားတဲ့အချိန်မှာမိုးဝတ်တုံကိုဖတ်ထားမိကြောင်သိရပြီးမိုးဝတ်တုံကလည်းသူ့ကိုတင်းကျက်စွာဖတ်လိုပါမိုးဝတ်တုံရဲ့လက်တွေကိုဖယ်ရှားလိုက်ပြီးအိပ်ပျော်နေတဲ့သူ့ကိုကြည့်လိုက်တော့အပြည့်ကင်းစွာလှပနေတဲ့မိန်းကလေးတယောက်မိုးဝတ်တုံမင်းမတော့အပြည့်မရှိပါဘူးကွာမင်းတတိဦးမိုးတင်အောင်တော့ငါမုန်းနေသူမလေးနူးနေပြီမေတမင်မသိကြအောင်စောင့်နေလိုက်ပါလေကိုကိုကထထတော့မိမတယောက်ရဲ့ဝတ္တရားတိုင်းပဲကိုကိုမျက်နှာတက်တော့မလားဟင်သူမမူကနေမိုက်ကနေဖြစ်သွားလိုက်တဲ့အခါမှာတော့ဘာဖြစ်တာလဲကွာအားနည်းလို့ထင်နေကိုကိုမူးသွားတယ်စိတ်ပူသွားရပါတယ်လက်မလေးတန်ရနဲ့မတုံဟာမိဘအိမ်မှာချင်းမေးမိမလောင်လက်မွေးမိမလောင်နေလာခဲ့တဲ့မိန်းကလေးသူ့စီမှာစိတ်တော့ကခံစားနေရပါတယ်ညကအရက်တွေမိုးခဲ့တယ်အတိမဲ့နေတယ်မတုံကိုချစ်တယ်လို့များပြောလိုက်မိပြီလားမျက်နာတည့်ရေပန်းအောက်ကိုဝင်းကရေတဝကြီးချိုးတော့စိတ်ကမလန်းဆန်းတကူလုံးကနာကျင်ကြိုက်ခဲနေပါလေကိုအဝစားလဲပြီးရင်ကျမကိုကိုတို့မနေ့စာစီစဉ်ပြေးမယ်နော်မင်းထွက်သွားစမ်းကွာငါနဲ့အဝေးဆုံးမှာနေစမ်းပါမတုံကိုတွေ့ရရင်စိတ်တွေကရောက်ရက်ခက်နေပါလေမင်းကိုနှိမ့်ဆက်တာကိုကိုကိုပြန်ပြီးတော့ပင်ပန်းနေတယ်လို့ပါပဲမင်းကတည်းကဘာမှလုပ်ပေးစရာမလိုမင်းကိစ္စပဲမင်းလုပ်ပါကိုကိုဝေယဝင်းစားတယ်ကျမလုပ်ပေးပြစီမလိုဘူးကကိုကိုတံမြိုင်တစ်ခွက်တော့တောက်လိုက်ပါနော်မင်းဘာဖြစ်လို့များအိမ်မူကိစ္စတွေလုပ်နေပါလေကြက်သားကတော့ကွာရှင်းစေလိုပါတယ်ပေါင်းသိနေနေပြီဆရာလေးတော့ကဖြည့်စည်းလိုက်မယ်တဲ့ဒါဆိုရင်ကွာရှင်းလိုက်ရမလားကွာရှင်းဖို့အတွက်လည်းဝင်လေးနေပါလေမဟုတ်တော့မင်းပြန်တော့ကွာမင်းလိုချင်တဲ့ပစ္စည်းတွေလိုချင်တာတွေအလုံးတောင်းဆုံနေနေနင်းဖေးစီပြန်တော့က
ကျမပြန်ဖို့စိတ်ကူးမရှိပါဘူးကိုကို။ဘာဖြစ်လို့လဲဆိုတော့ကျမကိုကိုချစ်လို့ပါ။ငါမင်းကိုမချစ်ဘူးနော်။ကိုကိုလိမ့်နေရပါ၊နှမ်းဆောင်နေရပါ။ညာကတညာလုံးချစ်တယ်လို့ပြောနေခဲ့တာ။ရှေ့နှလုံးသားတွေကကျမကိုမျက်နှာနေခဲ့တာလေ။ကျမကကိုကိုဇနီးဖြစ်နေပါပြီ။အိမ်တော်ကြီးကိုလုံးဝပြိုခွဲဖို့မလုပ်ဆောင်နိုင်ပါဘူး။မင်းငါနားမှာရှိနေရ။ငါစိတ်တွေနာကျင်ရတယ်ကွာ။ကိုကိုဘာလို့ကျမမုန်းနေရလဲ။မသိဘူး။ငါ့ကိုဘာမှလာမမင်းနဲ့။မင်းပြန်လို့ရရင်ပြန်အစ်ဒီမနေတော့မင်းထိခိုက်ကြေဝဲမှာပဲငါနှလုံးသားထဲမှာမင်းမရှိဘူးကျမဒီမှာပဲနေပါမယ်ဘလို့ပဲနေရပါကိုကိုစိတ်ငားလိုက်တာလက်မှာဒဏ်ရာရတာတော့မသိချင်အောင်စောင့်နေခဲ့ပါလေဒူမာလေးလက်ကဘာဖြစ်တာတော့ဖန်ခွင်းရှာတာလေးလေညာဒူမာလေးခင်မဘာဖြစ်တာလဲဒေါသတဲ့ချင်းနေဒူမာလေးရဲ့ရှင်မှာအတက်နိုင်ဆုံးဟန်ဆောင်နေရတာမိမိလေအိမ်မရချောင်းကစိုးနေပါလေလေးလေးနေမကောင်းတင်နေကောင်းပါလေကျမတို့စိတ်မပူနဲ့နော်ပူတာပေါ့ဗတော့လေးလေးအချစ်ဆုံးဒူမာလေးပဲဟာညကအဲ့လိုမပြောဘူးသူအရင်မူးနေရပါဒူမာလေးအိမ်မှာဘာမှမလုပ်ရဘဲနဲ့အေးချမ်းချမ်းနေလာခဲ့တာအခုကြည်စမ်းပါအောင်လေးလေးပြန်ပါနော်ဟိုမှာဒီလေးစိတ်ကူဖို့အတွက်အခွင့်အလမ်းရှိပါတယ်ဒီမှာကြာရင်ဒီလေးဒုက္ခချောင်းနေမယ်ဒူမာလေးကိုစိတ်မချဘူးကွယ်လေးလေးနေကောင်းပါလေလေးလေးတို့ရန်ကုန်ပဲပြင်အောင်နော်ဟိုမှာအကိုကြီးလည်းနေမကောင်းမို့လားဟွန်းတမီးကအိမ်တော်ရှင်ဖြစ်နေပြီလေဒီမှာပဲနေပြရစေလေးလေးစိတ်ထဲတော့နှိမ့်ဆက်ခံနေရတယ်လို့ထင်တယ်ဘာပဲဖြစ်ဖြစ်ပါအိမ်တော်ကြီးတော့မပြိုခွဲချင်ဘူးလေးလေးရေဒူမာလေးကိုပဲသူတနာနေမိပါလေလက်ကတန်အောင်ပြသန်းဘာမှဖြစ်ပါဘူးလေးလေးရေနင်းနေဖောက်ပါပါတုံတုံသွားတော့မယ်နော်တကယ်တော့တုံတုံကအိမ်တော်ရှင်မှပဲအမှုကိစ္စလုပ်တာဘာဖြစ်လဲလို့အရင်တုန်းကမလုပ်ရဘူးမို့လားအခုကအင်ရှင်မဖြစ်နေပြီလေအကိုကြီးကတမီးတို့လင်မယားကြောင့်ဝင်မပါနဲ့လို့ပြောထားခဲ့တာဒူမာလေးထွက်သွားပါတယ်ဆရာလေးဟမ်ကားလို့ရုံသွားတော့မို့လားအေးကားအဆင်သင့်ဖြစ်နေပါပြီပြေးပါမို့တော့ကြုတ်လိုက်ပုံမယ်ဝတုံးစီကအိတ်ကိုအတင်းယူလိုက်ပါတယ်ဆရာလေးဟိုရိုးကနေလို့ကားလို့မောင်းထုတ်ပြလိုက်မယ်သူကမပြန်ဘူးနဲ့ဗျကားလို့နေပါစေကွာ။ညာသူတို့အားလုံးမှာဒီမှာစိတ်တော်ကပြီးခန်းစားနေရတာ။တီလာမြေမှာကြက်တီတော့မှာနေဆရာလေးရဲ့ကျုပ်ကအားလုံးမောင်းထုတ်ပြချင်တာဗျ။ဆရာလေးကအမေနီးအောင်လို့စိတ်တော်ကရောက်ပြီးတီးသွားခဲ့တာနော်။ဆရာလေးမိုးဝတ်တော့အရှုံးမေးတော့မှကျုပ်စိုးရင်နေ။အပေးပါကွာ။ငါအမုန်းဆုံးကအဲ့ဒီမိန်းမပဲ။ဆရာလေးမိုးဝတ်တော့လေဆရာလေးရဲ့ငယ်ချင်အောင်နဲ့တွေ့နေပြီလို့ပြောလိုက်တယ်။ဘာ?မိုးဝတ်တော့စိတ်တော်ကရောက်စစ်စင်ရင်လောက်တာလေ။ကာလူကမတိမတာပြောလိုက်တာဆရာလေးကမင်းတို့မချစ်ဘူးငယ်ချေဦးရှိတယ်လို့ပေါ့သူကာလူကိုဘယ်လိုတားရမလဲမိုးဝက်တုံနဲ့ပြိပခါတွေမဖြစ်စေလို့ပါဘူးဆရာလေးကောင်းတယ်မလားယင်ကောင်းတယ်လို့ပဲပြောရမှာပါမိုးဝက်တုံမင်းခံစားနေရပြီလားငါစိတ်တွေကမင်းစီကိုပဲရောက်နေတယ်ကွာမိုးဝက်တုံစိတ်ဒုက္ခရောက်လို့လာတယ်ဆရာလေးမိုးကျက်နေတဲ့စိတ်တွေပြီးရောသွားနေတယ်မလားဆရာလေးမင်းခံစားနေရတယ်လို့မိုးဝတ်တုံလည်းခံစားနေရကြီးဗျကာလူရေခံစားနေရတာငါဖြစ်နေပြီမိုးဝတ်တုံစိတ်ဒုက္ခတွေခံစားနေတာထက်ငါနှလုံးသားတွေအရင်ကခံစားနေရပြီဆရာလေးကိုမိုးဝတ်တုံကချစ်နေတယ်လေအဲ့ဒါဝိလေတာပဲဆရာလေးကမိမတွေကိုသူ့ဘလို့မှစိတ်မဝင်စားခဲ့ပါဘူးအချစ်ဦးလည်းမရှိမိုးဝတ်တုံငါပတ်သက်ခဲ့တာမင်းမင်းရှိပါလေကွာသူမရဲ့မျက်ဝင်းလေးထဲမှာမျက်ရည်တွေပြည့်နေပါတယ်ကိုကလူကကိုကိုရဲ့လူယုံကိုကမှချစ်သူရှိတယ်လေ။သူမပြန်သွားတယ်လား။လေးလေးကလည်းနေမကောင်းပါဘူး။သူမတွေ့လေလေးလေးကစိတ်တော့ကရောက်နေတာ။ကိုကိုနဲ့သူမလက်ထက်တာ။ငါးနာလောက်ရှိပါပြီ။နေစဉ်စိတ်တော့ကတွေခံစားနေရတယ်ကိုကို။အရှက်သမားကြီးဘဝရောက်နေပြီလား။ကိုကိုအနားမှာပဲသူမနေချင်ပါတယ်။အိမ်တော်ဆိုကြီးကာလူကမလီမစားလှုပ်နေတယ်လို့လေးလေးကမြင်နေ။သူမတီးခတ်နေပါတယ်။လေးလေးရဲ့ကိုကိုကိုချစ်လို့ပါ။ဒီဆောက်တာလေအိမ်တော်တကူလည်းမပြိုခွဲခြင်းကိုကိုအနားမှာပဲနေဖို့ဆုံးဖြတ်ပြီးသားပါဟဲ့အောင်တက်တာဟေးကာလူမင်းလူကချမ်းတော့မလားဒီရင်ကြီးထဲမှာမင်းဦးဆက်ဖက်စရာဘာအကြောင်းရှိလဲကာလူမမိုးဝတ်တော်ဟာဒေါ်လီခက်တာညွေတမီးရင်တိအောင်တော့အဲ့ဒါဘာဖြစ်လဲကွာကိုထမင်းရှင်တမီးကဒီမှာအစီပါလို့အနှိမ့်ဆက်အညစ်မဲ့ခံနေရတာမသိတော့ထင်နေကာလူမင်းနဲ့ဘာဆိုင်လို့လဲတက်တာကာလူရာမင်းကမစီမဆိုင်ဘာလို့မိုးဝတ်တော်ငုံနေတာလဲဒီရင်ရဲ့ချင်ကမိုးဝတ်တုံရဲ့အမွေဆိုင်လေကွာ
မင်းပစက်ကိုပိတ်ချတတ်တာငါနဲ့ဆရာကြီးကိစ္စမင်းအေးစိနေကြမှာကာလူဟေးအောင်မင်းဆွဲဖက်စံမလို့တော့မင်းကခြံဆောင်မယ်မင်းဒီဘောတက်လာစံမလို့ခြံနေမှာပဲနေကာလူထွက်လာခဲ့ပါတယ်တတကအမိန့်ကိုမနာခံပြီးအင်ကြီးတွေဝင်ထွက်နေပြီးဦးမိုးစင်ရုံနဲ့မဝက်တုံကိုအားပေးကူညီနေပါတယ်တတမင်းသိစီရမယ်အင်ညော်ဇိုးကြီးကာလူကိုမင်းဘယ်တော့မှကြိုးလို့မရဘူးပြေးကြတာလေပြီးပါပြီဆရာလေးရေဒေါ်လီခက်တာညွေတမိပေါ်တော့ဒီလောက်ထိမနှိမ့်ဆက်တင်ပါဘူးတက်တာပြောကြတာတွေဟုတ်တယ်လို့တွင်းနေမိပါတယ်သူလည်းဝတ်တုံကိုတတိယနေမိပါတယ်ကာလူကဖုန်းဆက်လာပါတယ်ဆရာလေးတောင်မစကန်းမှာတပတ်လောက်တောင်းနေပါဟိုမှာရိတ်ကလည်းအပြည့်ရှိသေးဗျသူအိမ်မြန်မှုစဉ်းစားမိပါတယ်ကာလူကတောင်မစကန်းမှာနေပါတယ်မိုးဝတ်တုံပြန်သွားလို့ကာလူစတယ်လှုပ်ရှားနေတာသူမဝတ်တုံကိုပြန်စီခြင်းနဲ့ဆန္ဒမရှိပါဘူး။ပျော်ရွှင်ချမ်းမြေ့တဲ့အိမ်တော်လေးတစ်ခုဖန်နေကျင်ပါလေ။ကိုပြန်လာမယ်။တောင်ပေါ်စကမ်းမှာတယောက်ထင်းနေတာစိတ်တွေပူပြီးချောက်ချားနေတယ်ကားလို့။ကျုပ်ကဒီမင်းမောင်ဆရာလေးမုန်းနေတယ်။မင်းရှိနေလို့စိတ်တော့ကရောက်နေလို့ပြောတာကားလို့။ငါအိမ်မင်းပြန်လာမယ်။ဝတ်တုံနဲ့ပြည်တနာနေမှာဖြစ်ချင်တော့။ဟာ။ကားလို့မနစ်တက်မိပါဘူး။ပုံမိုးတင်ရင်တမီကိုဆရာလေးကနစ်တက်နေတာတဲ့။ကားလို့ဖုန်းကိုချလိုက်ပါလေ။တဲသားကလည်းကူညီနေတာဆရာလေးပြန်ရောက်လာတော့မိုးဝတ်တုံကစီးကြုံနေပါလေဆရာလေးအတိတ်တွေကိုမေးသွားပြီလားဒေါ်လီစပယ်တည်ဆုံးခဲ့ရတဲ့မြင်ကွင်းနေသူ့မေးပြလို့မရပါဘူးပြီးတော့အိမ်တော်ဆိုကြီးကားလို့မှာအမိန်ဩစာအရှိန်အဝါတွေမရှိတော့ဘူးလားဒေါသတွေပောက်ကွဲကျင်လာပါလေဆရာလေးဒီမင်းမောင်ဆရာလေးနှစ်သက်မြန်နှုံးနေပြီလားကားလို့မိမိခက်တာညွဲ့တမီးပေါ်မှာညင်မနှိမ့်ဆက်တာတွေငါမလုပ်ချင်တော့သူကဥမုတ်တရံတမိပဲဆရာလေးမိမိတေဆုံးရတာဥမုတ်တရံကြောင့်ဆရာလေးမေးပြတော့မလားဒေါ်လီခက်တာညောဒေါ်စပင်ညောကျုပ်ရင်မိခင်နေပါကျုပ်ရန်ခံစားရတယ်အတိတ်ကိုဆရာလေးပို့ပြီးတော့나ကြီးရမှာပေါ့ဥမုတ်တရံတမိကိုသူဆက်ပြီးတော့လက်မတွဲသင်းတော့ပါဘူးနှစ်ယောက်စလုံးတွေစိုးရွားတဲ့အခြေအနေတွေဖြစ်တော့မှာငါတောင်ပေါ်စကမ်းမှာတောင်းနေတော့မယ်ကာလို့မင်းစီစဉ်ချင်တာစီစဉ်လိုက်တော့ဆရာလေးဘိုးဝတ်တုံတို့ဒီကနေမောင်းထုတ်လိုက်မယ်သူတို့ကသူတို့စိတ်ညစ်ပြီးတော့ထွက်သွားပါလိမ့်မယ်။မိမိခက်တာညွေမျက်နှာရှိသေးတယ်လေ။ကျွန်တော်မတရားလာလားမိမိခက်တာညွ။ဘဝတစ်လျှောက်လုံးအခက်အခဲအကျက်တွေတွေနဲ့ရင်ဆိုင်ဖြတ်တန်းရမှာလား။ကိုကိုညနေစာရပါပြီ။ငါမစားတော့တောင်ပေါ်စကန်းကိုငါသွားမယ်။ဟိုမှာတပတ်လောက်နေမယ်။ကိုကိုမင်းငါ့ကိုဆက်ပြီးရှင်းမြောင်နေနေ။ငါသွားတော့မယ်။တမ်းမကောက်ကူးဆိုင်မောင်းတော့ကိုကိုမိုးကလည်းများနေရ။လေပင်းကလည်းအဲအောင်ကျနေ။ရှင်နင်းမှာနာကျင်ရပါလေအပြင်ထွက်လာပြီမေစိတ်ကဝတ်တုံနာမှာသူ့ရဲ့စိတ်တွေအိမ်ကိုပဲပြန်ရောက်နေပါလေဝတ်တုံကိုကူညီနေတဲ့တတကိုကားလို့အမြင်ကပ်နေပါလေဇီယာလေးကလည်းဝတ်တုံကိုနှစ်တက်နေတာဘယ်လိုကျင်ရမလဲဝတ်တုံတို့တူကြီးကိုမောင်းထုတ်ပြစ်ချင်တယ်ဇီယာလေးဘက်ကနာတာပါကာလူကတော့တားဆီးရမှာပါစိတ်တွေကတီလာမြင်ကိုပြန်ရောက်နေတာသူသိတယ်ဇီယာလေးစိတ်တွေကိုဖျက်ရမယ်ဟိုလူကလည်းချောင်းဆုံနေတာဒေလာမြေမှာနေရအောင်လုံးဝမနစ်တက်ပါဘူးဦးမိုးစင်အောင်ချိန်ခံတော့အောင်တော့ကောက်ကြုံရှိရပြဒီတိုင်းနေလို့မဖြစ်ဘူးကျက်တာကတော့မိုးဝတ်တုံတို့တူကြီးကိုစောင့်ရှောက်နေတာကာလူမချေနမဲသိပါတယ်ကာလူမတရားလှုပ်နေတာပါဟုတ်တယ်လေးကိုတက်တာပြောတာမှန်တယ်ကောက်ကြုံရှိတော့ချိန်ခံတော့အောင်အေးလေလေးလေးရေတကယ်ဆိုရန်ကုန်ပြန်ပြီးတော့စိတ်ကုတ်တင်တာတုံးတော့နာမှာဒုက္ခခံပြီးမနေပါနဲ့တော့လေးလေးမပြန်ပါဘူးကွယ်ကိုတဲသားရဲ့အကူကြီးနဲ့ဈေးကန်းသွားဖို့ပြင်ရပါတယ်။ကာလူကတော့တက်တာကိုလုံးဝအမြင်မကြည့်။ဆရာလေးစီကိုဖုန်းဆက်လိုက်ပါတယ်။ဆရာလေး၊မိုးဝတ်တုံနဲ့တက်တာတို့ဖောက်ပြန်နေရဲ့။ဘာ?အိမ်ထဲမှာလည်းအမြင်ကက်လောင်တွင်းနေတယ်။တက်တာလည်းကို့လို့ကမလုပ်ဘူး။ဝတ်တုံသာပဲကက်နေတာ။ဝတ်တုံလုံးရမယ့်အလုပ်တွေနဲ့ဝင်လုပ်တယ်။ကာလူစကားတွေကိုမိုးတော့ချင်မယုံနိုင်ပါဘူး။ဝတ်တုံဟာဒီလိုမင်းကလေးတော့မဖြစ်နိုင်ပါဘူး။ဆရာလေးပြန်လာကြည့်ပါ။ဒင်းတို့ညောကအရန်ပူကက်လို့နေအခုလေစီကံသွားကြတယ်လေ။အေးငါပြန်လာခဲ့မယ်။အိမ်ပြန်ကျင်တော့နေအတော်ပြန်သွားရပြီတော့တောင်ပေါ်စကန်းကပြန်လာခဲ့ပါလေ။ဆရာလေးတက်တာအကူကြီးနဲ့စီကံသွားကြတယ်။ဦးမိုးစင်ရောအတော်လေးနေမကောင်းဖြစ်နေတာ။သူကဆရာဝင်ပဲ။လူသက်ကိုကယ်တင်မှုစီးပညာသင်ခဲ့ပါလေ။ဆရာလေးတက်တာနဲ့ဝတ်တုံတို့ပတ်သက်မှမရိုးတောင်းတော့ဆရာလေးပေါ်တစ္ဆာမင်းကြီး။ဆရာလေးတွေ့ဝင်နေတာသူသိလိုက်ပါပြီ။ဒါအောင်နေပြီးတော့သူတို့တူကြီးကိုမောင်းထုတ်လိုက်ပါလားသူ့ရဲ့ကောင်းလေးမုန်းနောက်နေပါလေတုံတုံ
မင်းဒီလိုမင်းကလေးမဟုတ်ဘူးဆိုတာငါသိတယ်။တက်တာကလည်းအမှန်တရားပဲကရက်တည်သူ။ကာလုကလည်းသူ့အတွက်နာကြီးပေးနေတာ။စေကန်တော်နေကြတဲ့အဖွဲ့ကြီးပြန်လာပြီ။တက်တာကဝတ်တုံကိုကားမောကဆင်းနေမှုတကားဖွင့်ပေးနေပါလေ။တွေ့လာကြတယ်။တက်တာချမ်းသာမယ်။ဘာလို့ဝတ်တုံကတလောက်အရေးကြီးကိုလုပ်နေလဲစဉ်းစားကြည့်။ဝတ်တုံရဲ့ကိစ္စလေးမှာဆွတ်ဖက်နေမယူတော့ဆရာလေးပြပြတတဆုံးဖြတ်တင်တယ်။ဒီတိုင်းဆက်နေအားလုံးဒုက္ခရောက်နေမယ်နော်။ကာလုမင်းဟာကြွားရှင်းစေချင်တာလားဝတ္တန်နဲ့တက်တာဖောက်ပြန်နေတယ်ဆိုတာမဖြစ်နိုင်ဘူးမောဝတ္တုံမင်းနဲ့တက်တာဆရာလေးကမယုံတော့ဘူးလေသူပြောမယ့်စကားတွေကိုကာလူကပြောလိုက်ပါတယ်အချစ်တွေကအထိတ်တလန့်ဆုံးသွားပြီတက်တာနဲ့မင်းဆက်ဆံရမယိုးတော့ဝတ္တုံချစ်မဆရာလေးကိုမင်းဘာလို့စိတ်တော့ကောင်အောင်လုပ်တာလဲကျမအဲ့လိုမဆူဆဲနေကိုကလို့ကျမတို့ကယိုးတာလေမင်းတို့ဖောက်ပြန်နေတာဝတ္တုံရဲ့မျက်ဝင်းထဲမှာမျက်ရည်တွေပြည်လာပါတယ်ဆရာလေးတက်တာအလုပ်ထုတ်လိုက်တော့မယ်။ကျမတို့ရူးသားသွားခင်တာပါ။ကျမလေးလေးနေမကောင်းလို့ကိုတက်တာအလုပ်မထုတ်ပါနဲ့။မင်းပါဆိုင်တို့တားနေလေမဟုတ်တော့။ကျမကြောင့်အလုပ်မထွက်စေချင်လို့ပါကိုကိုရဲ့။ကျမစကားတွေကိုရှုံပါနော်။ကျမတို့ရူးသားသွားခင်တာပါ။ကျမထွက်သွားပါမယ်။ဘာမင်းမှလည်းမယူပါဘူး။ရူးသားသွားနေတဲ့လူနှစ်ယောက်ကိုတော့မတရားမဆွတ်ဆွဲပါနဲ့။အေးမင်းထွက်သွားတာအကောင်းဆုံးပဲ။ဆရာလေးစိတ်တော်ကပဲရောက်နေရပြီ။ကိုကိုကမပြောဘဲကာလူကပဲပြောနေပါလေကိုကိုကျမကြောင့်တိလာမြင်မှာဘရိပခါတွေမဖြစ်စေချင်တော့ကျမအရှုံးပေးလိုက်ပါပြီဒီကနေထွက်သွားမယ်ဘာမွေးမှလည်းမရှိပါဘူးသူမှထွက်သွားပါလေသူငိုင်းတီစွန်နဲ့ကြံခဲ့ပါလေဆရာလေးပြက်လက်စာနဲ့ပြတ်တော့လို့စိတ်ကိုဖြတ်လိုက်လို့ဗျကာလူကလည်းစက်တိုင်းပဲသွားပါမိုးဝတုံထွက်သွားမှာကိုသူ့စိတ်တွေကမလိုလားခဲ့ပါဘူးကြောက်ရွံ့တရွံ့လို့မလှုပ်ရှားနိုင်ပါဘူးလေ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 လူပေါင်းသူမဆောက်တရားမရဖြစ်သွားပြီအသက်ရှူချက်နေတဲ့လေးလေးကိုတွေ့လိုက်လို့ပါထောက်တာထောက်တာကျမလေးလေးကိုလာကြည့်ပေးပါအောင်လေးလေးမောနေတယ်အသက်ရှူချက်နေလို့ပါသူထားဖို့ပြင်တော့ကာလူကတားပါတယ်ဆရာလေးစိမကိုစေကူတာဝင်လည်းမရှိဘူးမင်းလေးလေးကိုခေါ်ပြီးရန်ကုန်ပြန်ကားကိုတက်တာစီစဉ်ပေးလိုက်မယ်ထောက်တာခဏလေးလေးလာကြည့်ပေးပါထောက်တာရဲ့မင်းထွက်သွားပါမိုးတော့ဆရာလေးစိမကိုစေကူတာဝင်လည်းမရှိဘူး။သူမပြန်ပြီးတော့ပြေးထွက်သွားပြန်ပါလေ။သူမရဲဆက်နိုင်ပါဘူး။ဆရာလေးထားလေစမ်းပါဗျာ။ဆရာလေးမှာစေကူတာဝင်မှမရှိတာ။သူပြေးထွက်လာတဲ့အချိန်မှာဦးမိုးစင်ရောတေဆုံသွားခဲ့ပါပြီ။ရှင်ခုမှဘာလာလောက်တာလဲ။ကျမလေးလေးဆုံးပြီ။ရှင်တော်တော်ရက်ဆက်တယ်လို့။ရုပ်မှကောက်ချစ်တယ်သူ။ရှင်ကမုန်းနေ။မိုးဝတ်တုံပြန်သွားပါလေ။အမွေပစ္စည်းဆိုလို့ပါတခုံးမှယူမသွားခဲ့ပါဘူးဆရာလေးဟင်တက်တော့ကျုပ်ဒီတီလာမြတ်လူတွေပေါ်မှာဘယ်တော့မှတက်စာမဖောက်ပါဘူးအကောက်လည်းမကျန်ပါဘူးဘသူကလည်းဆရာလေးပေါ်မှာအလွန်မင်းချစ်မြတ်လို့ပြီးတော့ယူသားပြုစင်တဲ့မိန်းကလေးတယောက်ပါတက်တော့မင်းလူကထွက်เสียမလို့ပေါ့ကွာဒီမှနေပါကျွန်တော်ပါဆရာလေးတန်ရာရှင်ပါကာလူကထွက်သွားခိုင်းနေပြီကျုပ်သွားတော့မယ်မင်းနေရမယ်တက်တော့မင်းတို့လူယုံတော်တယောက်ငါးနာနေတွားခင်မပြုတ်နိုင်ဘူးဝတ္တုံကိုယ်သူတရိယာနေပါလေအခန်းထဲဝင်လာပြီးမိမိစပယ်ကြံခဲ့တဲ့ပစ္စည်းတွေကိုလှန်လို့ကြည့်တော့တန်ရည်ဆောင်လေးတခုသူအမိပစ္စည်းတွေကိုမကြည့်ခဲ့တာအမိဆုံးမိကလေးကစာအုပ်ထဲမှာအမိကစာတဆောင်ရေးထားပါလေခတ္တညိုတကယ်တော့မင်းခင်မကိုမိုးတင်ရင်မဘာပြေးမှမရှိပါဘူးကိုကစားခဲ့တာပါခတ္တညိုကိုမိုးတင်ရင်ကနည်းနည်းတော့ပဲစိတ်ဝင်စားတာပါကိုမိုးတင်ရင်ကိုကတစ်ပတ်တည်းနှစ်သက်မြင်လို့မိတာမင်းတို့အိမ်တော်ရဲကိုရောက်ရက်ခဲအောင်လှုပ်လိုက်တာစပယ်ကိုယ်တိုင်ပါကိုမိုးတင်ရင်စပယ်ကိုမစိုးကားပါဘူးအားလုံးကစပယ်အပြစ်တွေပါခက်တာညွေသူမားပါပြီဘဝတစ်လျှောက်လုံးစေတောကရင်နဲ့ကြီးပြင်းလာရပြီးစေကူတာမှုတော့မှားရင်ခဲ့ရတာအညိုအတိတွေနဲ့ဥမိုးတင်ရင်ကိုလက်စားချီဖို့ပဲစဉ်းစားခဲ့တာဥမိုးတင်ရင်မှာအပြစ်မရှိပါဘူးတဲ့ကာလုဒီစာကိုဖတ်ကြည့်စမ်းငါမိုးဝတ်တုံတောင်းမယ်ဦးမိုးတရံနဲ့တောင်းမရမယ်ကျုပ်လည်းမားသွားတယ်ဆရာလေးရဲ့ဒေတာနဲ့မိုးဝတ်တုံတမင်ဆွဆွဲပုတ်ခတ်တာပါတကယ်တော့မိုးဝတ်တုံကအပြစ်မဲ့ပါတယ်မိုးဝတ်တုံကိုဘလို့ပဲတောင်းမရတောင်းမရတောင်းမှန်ပါတော့မယ်ခွင့်လွတ်ပါမလားစိတ်တွေပူနေပါတယ်ဦးမိုးတရံကလည်းတမီးကိုဖြောင်းဖြာနေရပါတယ်လေးလေးတည်ဆုံတော့ရတာကိုတော့မိုးဝတ်တုံစိတ်ထိခိုက်လို့မဆုံးပါဘူးမိုးဝတ်တုံမင်းကတောင်းမှာပါတယ်အရာအလုံးကငါအမားတွေပါ
ရှင်လာတောင်းမှမှာကျမကိုရှင်မုန်းနေတာပဲအခုတလောသူမနေမကောင်းပါဘူးစိတ်ပူနေပါလေကိုဝင်များရှိနေပြီလားမသိသမီးမောင်မွေးတုံစီကိုပြန်သွားပါကွယ်မတော်သမီးကိုသူမုန်းနေတာသမီးနှိမ့်ဆက်ခံရအောင်ဒေဒီကကြည့်နေတင်သေးလို့လားဒေဒီကတော့မောင်မိုးတောက်ခြင်းမှာအပြစ်မရှိဘူးလို့ယူဆတယ်ဒေဒီမောင်မိုးတောက်ခြင်းဘဝမှာအမြဲတမ်းတောကတွေအခက်ခဲတွေကြုံရတယ်ဒေဒီကိုအရန်မုန်းနေမှာပဲဘယ်ရာမှအဆင်မပြေတဲ့အတွက်သမီးပေါ်ဒေါသတွေကြက်ရောက်တာဒေါသတွေကြက်ရောက်တာလေမစမ်းပါဘူးသမီးရေသမီးလေးလေးတည်ဆုံးရတာလေဒေဒီအမပါငါကကလေးကအစုတ်တစ်ချက်မရှိတော့လေဇင်ရောက်ကိုဒေဒီကသမီးကိုဆောင်းရှောက်ဖို့လွှတ်လိုက်တယ်ဒေဒီရဲ့အနာကသူမထွက်လာခဲ့ပါတယ်သူမဘလို့ဖြစ်တာလေအန့်ရှင်နေပါတယ်ကိုဝင်များရှိနေပြီလားဆရာဝန်နဲ့ဆန်းသက်ဖို့ကြောက်ရွံ့နေပါတယ်အခုထိဘာဖြစ်လို့လာပြီးတော့မတောင်းပန်ရတာလဲကျမထွက်သွားတော့ကိုသဘောကျနှစ်သက်နေရမလားရှင်ကမုန်းပါလေသူနဲ့ကိုဝင်ရှိတာကိုသူမဘလို့လုပ်ပြီးတော့ဝမ်းတာနေမလဲဖခင်မင်းမဲကလေးတယောက်ဖြစ်ရတော့မှာစိတ်ပြဲလက်ပြဲနေတာစီကန်းကပြန်လာခဲ့ပါလေဝတုံးဟင်ရှင်ကိုကိုတတိယကိုလည်းတောင်းပန်ပြီးပါပြီအားလုံးဘသူအမားကြောင့်လဲဆိုတာကိုကိုသိပါပြီကွာပြီးတာလေပြီးပါပြီကိုမုန်းတော့ချင်းကျမအားလုံးမိလိုက်ပါပြီ။ရှင်ပြန်ပါတော့ရှင်နဲ့ကျမပြန်ပါမို့ဆိုတာမဖြစ်နိုင်တော့ပါဘူး။ဘတော်ရဲ့ကိုရင်သွေးလေးအဖေမင်းအောင်တော့မင်းမဆုံးဖြတ်တင်ပါဘူး။ပါရှင်။မင်းရင်ထဲမှာကိုရင်သွေးလေးရှိနိုင်တယ်လို့ဒဒီပြောတယ်။တီလာမြန်ကမင်းကိုလှိုက်လေးစွန်နဲ့စောင့်ကြုံနေပါလေ။ဒါလူကလည်းသူ့အမားကြီးသိပြီးတော့တောင်းမဲ့မလို့တဲ့။ဂျက်တာလည်းမင်းကိုစောင့်နေတယ်။သူမငင်းလို့မရတော့ပါဘူး။ရင်သွေးလေးရှိနေပြီပဲ။အဖေမရှိဘဲနဲ့ကလေးတယောက်ကိုဘလုံးမွေးရမလဲသူချစ်စင်းီးတုံရဲ့လက်လေးကိုစုပ်ကင်ထားလိုက်ပါတယ်ကိုကိုတောင်းမှမှာလေကွာမမဟုတ်တဲ့အာဃာတအညို့တွေကြောင့်တေးလာမြင်ကငရဲခန့်လို့ပူလောင်ခဲ့ရတယ်ကိုကိုနဲ့တုံတေးလာမြင်ရဲ့မျိုးဆက်တွေဖြစ်ပျော်ရွှင်ချမ်းမြေ့တဲ့တေးလာမြင်ဖြစ်ပြန်လည်တည်ဆောက်ကြမယ်နော်ကိုကိုနဲ့သူမတယောက်ကိုတယောက်တင်းကျပ်စွာဖတ်ထားမိပါတယ်ကျိုးရှင်ဘွေရအိမ်တော်လေးတကူတည်ဆောက်ဖို့နှစ်ဦးနှစ်ဖက်သဘောတူခဲ့ပါတယ်ပြည်သက်တွေနာဆင်ရတဲ့ဇလန်လေးကတော့စာရေးသူနိုကိုစူးစင်ရဲ့စိရိစဒဏ္ဍာရီဆိုတဲ့ဇလန်လေးပါပြည်သက်များအားလုံးပဲကောင်းကောင်းလေးလေးဖြစ်ပါလိမ့်ဗျာ။